ဒီနေ့ကတော့ကျွန်တော်တို့ဘာမှမဆုံးမနေဖြစ်ပါတယ်ဆိုတော့ဒီနေ့ကတော့ဇောင်စရာတော့မရှိတော့ဘူးเนาะဘာလို့လဲဆိုတော့နွားလေးတွေမွေးမယ်ချက်ကလေးတွေစားကြွေးမယ်မြင်းလေးကိုပုတ်မယ်ခွေးလေးကိုဒီစီမောက်ပြီးတော့ကစားမယ်ဆိုတော့ဒီနေ့ကတော့ဇောင်စရာဘာမှမရှိရနေဖြစ်ပါတယ်ဆိုတော့ အေးအေးကြမ်းကြမ်းနဲ့ဦးလူလေးနဲ့စကားလေးပြောရင်လည်းငါ့ကိုထစ်ပြနေပြီငါ့ကိုထစ်ပြနေပြီမလုပ်ပါနဲ့ရှေ့ရကြမထစ်တော့ဘာပြန်ထစ်လဲမသိဘူးဟုတ်ပါဘူးဆိုတော့ဗာလဲနော်အဲတခိုးခင်းဆောက်လို့လဲမလောင်တော့ဘူးအမလီကြောင့်လဲမလောင်ဘူးကောင်းတာမှာဟက်ကာရင်နဲ့တိုင်ပတ်လို့လဲမလောင်တော့ဘူးဒီနေ့ကတော့အေးအေးဆေးဆေးလေးနဲ့ကျွန်တော်တို့ဟာဗတ်ဆောင်လေးဆောက်မှာဖြစ်ပါတယ်ဆိုတော့
ော်နေနော်ငါထက်ပြနေတယ်ငါ့ကိုအဲကျွန်တော်ရဲ့ YouTube ကဗီဒီယိုတွေနဲ့ဒီဗီဒီယိုတွေနဲ့ကတော့နည်းနည်းတော့နည်းနည်းတော့ရချားပါပါလိမ့်မယ်ဘာလို့လဲဆိုကျွန်တော် YouTube မှာနောက်ဆုံးပေါ့နော်ဟိုစပြည့်ချက်မှာကျွန်တော်နေ့တိုင်းအလုပ်ဆင်းရပါတယ်ဆိုတော့ကျွန်တော်တော့ကဂျာထဲမှာဘာလုံးမလုံးချိန်မရှိပဲနဲ့ကျွန်တော်ဟိုကျွန်တော်ရဲ့ဟိုဒီချဲအလုပ်ရဲ့အကောင့်နေကျွေးတဲ့အလုပ်ရဲ့နောက်ခိုးအလုပ်ကအဲ့ဒီစပြည့်တီးတော့ခရက်အလုပ်က7နိုင်ရနေ9နိုင်ချီတခါအချိန်ကုန်သွားဆိုကျွန်တော်မှာဒီပေါ့နော်လေလေအလုပ်ရဲ့အကောင့်လို့ရဲ့အဲ့ဒီအလုပ်ရဲ့နဲ့ပဲကျွန်တော်တနေ့တနေ့ကိုဟိုမနေ့9နိုင်မှာအဲ့ရပါဘောနော်ဆိုတော့အလုပ်တရား repeat ထပ်နေတိလားဆိုတော့အကြောင်ကျွန်တော်ဟို record လည်းမလုပ်တော့ဘူး stream လည်းမ stream တာပါဆိုတော့အခုကတော့ဟိုဘက်အလုပ်ပြီးသွားပါပြီဆိုတော့ကျွန်တော်အခြားဧတတစက်ထဲမှာ trojan ရှိတယ်ဘယ်လိုဖြစ်မလဲမသိဘူးစိတ်ညစ်တယ်ခုနကဆက်ကတော့ trojan ရှိရယ်ဆိုပြီးတော့ဟို reset ထွက်တယ်ဒါပေမဲ့ပတ်လို့မရဘူးအဲ့တော့ anti virus လို့ပါလားမသိဘူးဘောဆိုင်တော့ဒီတိုင်းလေးပဲအခြေအနေခဏလေးခဏလေးစိတ်တူဗိုင်းရပ်စ်ဟိုအန်တီဗိုင်းရပ်စ် run နေလို့လားမသိပိတ်တော့ပိတ်လိုက်ပြရမယ်ဆိုင်လာတော့မသိကဲဆိုတော့ကျွန်တော်ရဲ့အဲရာရင်ကျက်နေရဲ့နွားမရဲ့ကျွန်တော်ကို no အကြီးတွေပေးနေပါပြီအေးအေးအေးခွေးကိန်းအဲ့တော့ median site ထင်ပါတယ်ဆိုတော့ထပ်ပြီးတော့အကြီးကြီးတွေရရင်ရအောင်ပါဘောနော်ဒီကျွန်တော်ရဲ့ရင်းချက်နေမှာမှဩဘိုးကောင်ဘိုးကမင်းကြီးနေအေးအေးထပ်ပြနေငါ့ကိုတိလားဘာလဲအဲ့ stringer လို့လားမသိတိလားမ stringer ထားတော့ငါ့မှာဆော့တော့အကောင်းကြီးကွာဥမာဒါထပ်ပြနေခွေးဒါမှဒါလောင်နေတော့မခေါ်သေးပါဘူးလောင်နေစားမနေ့ကတော့နော်ခိုးခွေးပေးရနေမှာဒါအကြီးကျယ်လောင်ရိုက်တယ်ဒီခေါ်ဒါကတော့ AC ပေါ့ထစ်တော်ဒီထဲမှာနည်းနည်းလေးဟဲ့ဂျွန်နီဆွဲစီရရတယ်မင်းတက်ပြီးခန်းရင်းစီရဟယ်လိုဆောင်းမဖြေနိုင်တာပဲဖြေနိုင်မလဲဆောင်းမမကြက်တာခွေးအုံကြီးဖြစ်ချင်နေကြတာအဲလောလောဆယ်ဘာလောကမန်းလို့ဒီဖြစ်ချောင်းပါအေးတော့တော့ငါမင်းရှိသည်။အော်ပြီးတော့ဒီမှာတိုးတက်ပြောင်းလဲနေတဲ့အခြေအနေလို့အေးအေးချစ်ချစ်ချစ်တိုးတက်ပြောင်းလဲနေတဲ့အခြေအနေကိုလိုက်ပြမယ်နော်ဒီမှာကြည့်အဲမဟိုဘောဟိုကပေးနေပြီဥကိုတနေ့ကိုခုနှစ်လုံးပေးနေပြီပြီးရင်ဒီမှာနောက်ဆုံး baby jack ကလေးပေါ့နော်ဒါကတော့ဆယ်ကောင်မြောက် jack ကလေးပါအေးအေးအော်နေလိုက်အမဆယ်ကောင်မြောက် jack ကလေးပါ baby jack ပေါ့နော်ဆိုတော့ baby jack ကလေးကို channel ကောင်ကြီးကတော့အကုန်လုံးကြည့်နေပြီပေါ့နော်ဆိုတော့ jack ကို10កောင်ပြည့်သွားပါပြီကျွန်တော် Google မှာဖတ်ကြည့်ရာ jack အဲ့ကောင်တိုးချက်ပြီးပကလာမှာ jack 5កောင်ပဲရှိသေးလို့ရှင်ကိုလေး jack မလေးရဲ့အကိုလေး jack ဆိုင်ရာဇနီးလေးမွန်ရောင်ကြီးနဲ့កောင်လေးတိလားအဲ့ကောင်ကတဲ့ jack တွေလာပေးပြီးတော့ကျွန်တော်ငွေတိုင်းနေတဲ့သူ့ jack တွေကိုခဏဆောက်ရှောက်ခိုင်းနေပေါ့နော်ဆိုတော့လောလောဆယ်ကိုကျွန်တော်မှာအကုန်လုံးပြည့်သွားပြီဆိုတော့အေးအခန်းကတော့ကျွန်တော် trailer လုပ်လို့မရတော့ဘူးနော်ဘာလို့လဲဒီမှာကြက်ဥလီကိုကောက်အဲတက်လာခုနှစ်လုံးပေးနေပြီပေါ့နော်ဒီနှစ်ကောင်ကကြာမနေရမှကြီးလို့ဒီလားလို့ဆိုဟိုဟာဖြစ်လို့မရသေးဘူးပေါ့နော်ဘာလို့လဲမနောက်ထပ်
ါဟို YouTube မှာ follow မလုပ်တာလူတွေကိုကြွားချက်တာတခုရှိပါသေးတယ်အေးအေးချက်ချက်အမချက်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 နေလိုက်အမပေါ်တော့မပေါ်တော့ဒုက္ခပဲဟဲ့ရမယ်ငါရှိရတဲ့ဆောင်းတော့အကောင်းွာချက်သွားရင်သွားပြီမရတော့ virus virus အလားတော်သေးရကျန်ပါလုံးဝမလုပ်ရသေးလို့ခွေးတာခွေးတာဟဲ့ရောင်ကြီးဘွားကြီးကခါလိုက်တာရှေ့ရတရဆော့တော့အကောင်းကြီးကွာခုမှလာချက်ပြနေတယ်ဟုတ်ပါဦးငါကြွားမလို့လေကြက်ကြက်ဥလေးတွေကောက်ပြီးရော Oh my god လုံးထက်နေလိုက်အမလေပြန်ဝင်ကြည့်မယ်ဖြည်းဖြည်းသွားမယ်ဖြည်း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 ဝါယာတိလာဘာလဲမလာဘူးငါလောင်းတဲ့လူမဟုတ်ငါလေးကငိမ့်ချမ်းနဲ့တိငိမ့်တဲ့ကလေးတယောက်ပြန်ဖွင့်လာပြီနေ ਉ တော်သေးရဘာလုံးမမလုံးရသည်ခွေးတာခွေးတာခွေးတာကွာနေ ਉ လောင်းဒီနေ့ကလောင်းဖို့လောင်းဖို့လာရမို့ဒီနေ့ကအေးအေးအေးတန်ဆုံတီးဝိုင်းလားဟလာတန်ဆုံတီးဝိုင်းလားဟလာနင်းတို့တော်သေးဝါကြွားချင်သောများလို့ရအေးဝါကြွားချင်သောရများပြီးတော့လာထက်နေတယ်ခွေးကိန်းအော်ကျွန်တော်ဝင်းတာရောက်တော့မယ်ဝင်းတာနော်အဲ့ချိန်ကြလို့ရှင်ကျွန်တော်မှလဲလုပ်တယ်ဘာမှလုပ်စရာမရှိတော့ဘူးအဲ့ချိန်ကြလို့ရှင်ကောင်းမလေးတွေငါ့ကိုတဲတွေညွှဲပြီးကြွေစင်းစရာမရှိကြည်နေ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 အေးလုံးပေါ့နော်မထွက်ပေါ့နော်အဲ့ virus ကွာ trojan ကဲပြန်လာပြီငါပြန်လာပြီငါဖြည်းဖြည်းလေးဟောအဲ့ virus ကွာ virus ရပါတယ်မေးပြီးတော့ဆော့ဖြည်းဖြည်းလေးဟေးအဲဖြည်းဖြည်းလေးဝင်ဖြည်းဖြည်းလေးထွက်အဲ့လိုဆော့อ่ะကဲကဲမမရေတမ်းတမ်းမပိုင်နောက်တစ်ခါထွက်နေမယ်နော်နောက်တစ်ခါထွက်နေမယ်โอเคမနောက်ပါနဲ့ဟာနောက်ပါနဲ့ဟာငါမလာဘူးလို့ငါပြောထားတဲ့နေရာငါအဲ့လိုမလုပ်ပါနဲ့ဟာထစ်တာရတယ်လေအဲ့လိုရံမသွားတဲ့နေရာရံသွားတဲ့ငါဘယ်လိုလုပ်မှန်းလဲလုံးတရာရှုပ်ရကြရဲမှာအော်ပြောနေကျွန်တော်ဟိုရံပြောတာမှတ်မိလားကျွန်တော်ငငယ်တော့ဆိုလို့ရှိရင်လေငွားတွေကိုအဲဗာလဲ exchange လုပ်လို့ရတယ်ဆိုတာလေဒါအခုကမရတော့ဘာဆိုကျွန်တော်ငငယ်တော့ memory card နဲ့ကတ်ဆိုင်ရကွာဒီလားအခုကြတော့ memory card မဟုတ်ဘူးအမြင်နဲ့ကြာနဲ့ဆော့နေဆိုတော့ကျွန်တော် exchange လုပ်လို့မရတော့ကဲငါရဲ့နွားတွေတိုးတွေစိတ်တွေဝတ်တွေကျွဲတွေလာကြလာကြအော်ခွေးရအသေးစိတ်လုံးပြေးသွားအော်မောင်မိုးနေပြီနော်နောက်ပါနဲ့ဟာ project အားခွေးစားလို့တတ်ရမလဲရှေ့ရတရာ YouTube မှာခိုးဆော့တော့အားလုံးအေးဆေးပဲတိလာအကောင်းကြီးပဲကဲကဲခင်းနေခင်းနေလို့သူကအရင်ပြင်းဖြစ်သွားတိလာအေးနိုဗာနအော်ခဏလေးပြေးတော့ပါလေငါခုကအခုမှစောနေရလေနောက်ပါနဲ့ဖြည်းဖြည်းထွက်ဖြည်းဖြည်းထွက်မယ်မျိုးကွန်မန်လေးခဏမျိုးနော်အခုလောလောဆယ်မှာအရေးကြီးရဲ့အလုပ်ကားလုပ်လာမယ်မျိုးအေးရပါပြီโอเคดีมาจิมาโกยสกิลเนี่ยล่ะมาก่อนเนาะเอ๊ะมันลงเนี่ยไหลขึ้นเนี่ยไหลมาเอ๊ะเนี่ยเราอ่ะอุ๊ยใจขึ้นอยู่ก่อนเนาะ
ကိုရချန်ထွက်လက်ဆက်တဲ့ဥလေးတွေကိုဒီစပါးထဲမှာဝိုင်းလုံးလုံးပြီးပြော့ဒါတွေးရကိုတဲဆွဲကျွေးစင်းနေရတယ်နော်ကိုရချန်ထွက်ဥလေးနဲ့ဒီမှာကြည့်လာပြီလာပြီအဲ့မလာဘူးလားအာအော်ဒီနေ့ကဝဲနေပြီပဲအဲ့ကြောင့်မလာတာအမမင်းဒီနေ့တော့နေတော့နေအာငါကြွားပါမယ်ဆိုမှညလုံးကမလာနဲ့တိလာကောင်းမလေးဒီနေ့တော့တောင်းပြွယ်ရှိရဲ့အားကြောင့်မလာတာအာတူတူလောပါနဲ့အဲ့အဝင်ထွက်တည်းကအရန်ကြောက်ဖို့ကောင်းတယ်အေးတော့ပြန်မွေးရှိတယ်အားကြောင့်မလာတာအာငါကြွားပါမယ်ဆိုမှကွာငါကြွားခွင့်မပေးဘူးကောင်းမလေးကွာငါကြောက်ဦးလေးကြာယူထားပြီးတော့ပေးထားတာပေးထားတာနဲတာမဟုတ်ဘူးတိလာကြောက်ဦးလေးရောပန်းနေရောခြံထွက်အသီးနှံနေအများကြီးပေးတာတော့ကျူတောင်ကြာတော့ကောက်လာရရေရောပဲအမလေးရငါရဲ့လှပမှာနိုးနေကြငါကြွားမလို့အောင်ဗပွဲလေးနဲ့လာတိုက်ဆိုင်ဒုက္ခပဲမထင်းနဲ့နော်မထင်းနဲ့နော်အော်ရင်ခုန်စိတ်လှောက်ရှားပွဲရည်နဲ့စော့နေရတယ်ဘဝလေးဖဲအောင်မရတော့ငါကြွားလို့မရတော့ဒက်စမလေးကိုယူလို့မရအမေငါအကုန်လုံးငါအကုန်လုံးနဲ့ကြိုက်နေပြီငါအော်ငါခွေပြေးနေတာခွေယူခွေယူဟဲ့ခွေခွေခွေအော်ဒီမှာဒီခွေကိုပြရမယ်အေးအေးစတားနေတာထိအမအေးဒလာဘူးလူောစီစီရအသေးဆယ်လုံးနော်ကြက်ကဆယ်ကောင်နွားတော့ပွားလို့မရတော့မမွေးကနကမရှိလို့ဆိုတော့ထားပါတော့ပြီးရင်အေးနွားကြီးရ၅လုံးသုံးလေးလက်၅လုံးအေးရှက်ကဆယ်လုံးပြည့်သွားပြီနော်သူတို့အခုငါဒီ harvest လောက်ခိုင်းကောင်းတာစဉ်းစားဒါမဲ့တော့ချင်းနေရောဘယ်ငါးစားကြီးလောက်ငါးစားကမှချင်းမျိုးပွားတယ်လို့ဒီကြားလိုက်ဘယ်မရဲ့ချင်းလောက်ရောအော်ဒီမှာအော်အေးချင်းကောက်နေဖြစ်ကောင်းမယ်အရာကောက်နေချစ်ချစ်အဲ့မှာငါနင်းတစ်ခါချက်နေငါတစ်ခါချောနေပဲအဲ့ဟိုနွားပေါ့ဖူးနေလာတဲ့မင်းတို့လည်းမြင်းပြိုင်ဝင်မှာမနိုင်အောင်နိုင်ရမယ်နေဦးမင်းရောအခုကဒါကိုယ့်ရဲ့ channel ကဟိုပြီးနေပြီเนาะ channel အစကျွေးပြီးပြီနွားလည်းအစကျွေးပြီးတော့ကဲဆိုတော့ဒီနေ့ harvest လို့မနေ့ကအမှငါကြွားလို့ရမယ့်ဟာတွေကထွက်လာတော့ဒီနေ့ကသူကတိုးပြိုင်ပွဲမှုလို့ပိတ်နေပေါ့ပြီးရပါလေကိုရပန်းကြီးလေတရားနဲ့မှတပွင့်လားဒီမှာပန်းနေရလေပွင့်နေပြီဆိုမနက်ဖြန်12နိုင်နောက်ပိုင်းဆိုလို့ရှိရင်အဲလောကတော့ညောလေ project ရခုနလေးတော့နေပါလေငါဘယ်လေးစောက်နေပါ project ကိုင်နေတယ် PC ထဲမှာအားကြောင့်ထင်နေတာအဲ့ဒါပါလေမနေ့ပြ12နိုင်နောက်ပိုင်းကျလို့ရှိရင်ကျွန်တော်ကအဲ့အမကြီးကကျွန်တော်ကိုဝါနာပေးရော Baby Power Baby ဒီနောက်ကလုံးလာပေးရောဆိုတော့အဲ့ဒါလေးကိုလည်းရှင်းစားသွားကြပါတော့ဒါကတော့ကျွန်တော်ရဲ့လည်းဘောတီးတယ်ရေးကြည့်လားငါကခိုးစောနေတဲ့အချိန်မှတော့တအားတီးလို့တစ်ချိန်လုံးကိုလေကောက်နေရတယ်။ဒါနဲ့တော့ချမ်းသာနေပြီ။တုံးရတဲ့ခါတော့တီးရင်ဆိုတစ်ချိန်လုံးကောက်နေအောင်ငါမှလေးအော်ရင်မင်းတို့အလုပ်တွေလုပ်ပြီးလို့ငါကောင်မလေးစီများသွားလို့ရမလားအောင်းမေးရတယ်။ငိုးလိုက်တီးပြန်ပြီ။ तू မတီးရင်ဟိုဘက်ကဟိုဆစ်ပိုကြီးကတီးရဲ့။အေးအားနေတီးနေပါအင်မ။တီးရမယ်ငါစိုက်ထားရမယ်။အမေလေငါကောင်မလေးရေမာနဲ့ချီရေကိုလာပြီးနှောင်းနေတဲ့ဒီအော်ခွေးကဘာလာလုံးနေလဲကောင်မလေးရေအချီရေကိုနှောင်းနေတော့တဲ့ဒီတီးတာတော့အရာနဲ့ဖြေလုံနေတော့ဟဲ့ဟဲ့မလုပ်ပါနဲ့
အာရစားလိုက်မှာခွေးပြန့်ခွဲရှိတယ်ဒီလားဝင်းကားကြလို့ရှိရင်ခွေးပြန့်ခွဲမှာငါပြုတ်ပြမယ်ငါရဲ့ခွေးရနိုင်ဝါးပြီးရင်သူကမျိုးပွားတော့မှာသူကဟိုနွားရောင်းတဲ့အိမ်ကခွေးမိုင်နဲ့မျိုးပွားမှာသူကโอ้ยอะปองลงมาเปี่ยมามาเนาะก่อนตะแกรงนี่มาเปี่ยมรู้กว่าเนาะตู้เปลี่ยนบัวเนี่ยတွေ့ညငားနိုင်ကြတူးပြန်ဘယ်သွားရဲ့တော့ဆက်ကြီးလောင်းလိုက်ဒါလေးရမူလာဥခင်းလေးညောเนาะဝင်းတားရလို့ရှိရင်ဖွန်ပတ်ချောင်မရဘူးဘာလို့ဆိုဟိုကပါလဲအော်ရဒီရတော့ရရယ်ဗောเนาะဒါပေမဲ့ဟိုကသွားရမှာဝင်းတားကโอ้ยไปเลยโอ้ตามมามานี่แค่ไปแล้วตูอ่ะไอ้ตัวบะเนี่ยซ้ําเว้ยตึ๊ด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 มันน่ะๆๆๆๆโอเคๆโตเปลี่ยนหัวตั้วแล้วมึงอ่ะโตเปลี่ยนหัวตั้วแล้วมึงပါနဲ့ကွအနောက်ပါနဲ့ကွလောက်ပါရဲ့သူပြန်ခွေးလေးတွားချင်လို့ပါအနောက်ပါနဲ့ဝရှင်တထိတ်ထိတ်နဲ့စော့နေရတယ်ဟေးဒီဘွားယူပေါက်ဒီကလေးယူကဲသူပြန်မရောက်ပါဘီညာကြီးတကောင်မှပြန်ရရဲ့သူပြန်ခွေးပေါ့နော်အကောင်မလေးလာလာအော်ဒီကောင်မလေးလာဟေးကလေးမယ်ကြီးတော်မယ်အဲတက်လာဒါလေးကိုကြွားချင်တာဒါလေးကိုကြွားချင်တယ်လားမင်းရဲ့ကြက်ဥကိုပေးထားတာလေမော်ရံဖြစ်သွားရင်သူအရမဖြစ်သေးဘူးတော့ဘာလို့လဲဆိုတော့ကျွန်တော်ရဲ့အခုအဲ့ဒီဟိုဗလဲပန်းခွင့်အခွင့်တရာကဟိုမိမကြီးဗယ်လီလာပေးမှာတော့ခူးပြီးတော့ကျွန်တော်ပေးမှာအဲ့ဆိုသူကခဏနေတော့ဖြစ်မှာပေါ့ရတယ်ကောင်မလေးရတော့ဒီ channel တွေနဲ့မပြောဟေးတကြီးနောက်နေ့ကျမှကျွန်တော်ရဲ့ကိုလေးဝင်ပြန်မယ်ပေါ့နော်တော့မင်းတို့PC ကအဲโอเคပြီးသွားပြီ။ तू လိုက်မပြအောင်။ဘာဘူးနိုင်သွားတယ်အဲ့လိုပဲ။တကယ်ငါပြန်ပြီ။ Bye bye အလုံးမအားသေးဘူးရေလောင်းရအောင်မယ်။ချေယီဝင်းနဲ့တက်ဆူဆူဇင်းနဲ့ဂရေးဆန်ကော့တာဂျော့ချ်ဝဲလ်ဒါဟဲရစ်ဟဲ့နာမည်ရ။ကိုရီးဆန်လိုက်တာကိုရီးအရန်ဆန်တာပဲယောရော့ဟာထရိုဂျန်ရယ်ခဏလေးတောင်းမှတ်ပါတယ်ပြန်ကြိုက်တယ်အေးဟာကြိုက်လို့ရတယ်မကြိုက်တာဒါနေ့ခဏထိုင်ခဲ့တယ်လက်ပြန်မှာလဲမှာခဏနိုင်ခွဲကြလိုက်ကောင်မလေးကိုပပေးရောကွာသူတို့ပေးဖို့မှာတော့ပေါင်းထားတာပြီးတော့မှာတိုးပြန်ခွဲဖြစ်ညိုအဲနောက်ပြန်ခွဲမရှိတော့ဒါငါရဲ့စကီလေးနဲ့မှာတွေ့ဆုံမယ့်ရက်တွေပဲအားလုံးဟာဒီကိထွက်တပြေးထွက်ရင်လည်းပြေးထွက်ရင်လည်းမရပြေးထွက်လည်းထစ်တယ်ကဲကဲလောလောဆယ်မှာရေလောင်းရမယ်အလုတ်လုတ်ကျိုးစားရမယ်လုံးကျိုးစားရမယ်ဒါအခုကျိုးစားထားမှတိလားငါရဲ့ဝင်းကြကြရင်ငါလေထိုင်ဖြုံးလို့ရမှာမဟုတ်ဝင်းသားမှာအင်ကမ်းမရှိငါဟို green house လည်းမဆောက်ရသေးဘူးဆိုတော့အင်ကမ်းမရှိရဝင်းသားလေးကိုထက်တန်းရတော့မယ်
ဆိုတော့အခုတည်းကလောက်ကျိုးတာအဲ့ဒီလေအခုချောင်းဖိုးနေတယ်အမလေးလာမင်းဖြူရဲ့ Hello baby ဒီကတင်ပါလေစစ်ကိုပဲချစ်တာတိစုပါတိစုတင်ပါလေအေးပါပြီအော်ရမှန်တယ်ဟာဆိုတော့ဒီမှာကဒါကပေါ့နော်ပြောချင်တာဗာလဲဆိုတော့ဘာရဲ့ stamina ပေါ့နော်ဒီမှာဘာဖြစ်လဲဆိုတော့ stamina အရန်ညက်အရန်ညက်တော့အကူရီအကူရီလာလို့တုံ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 နဲ့လာဒီတော့ခတ်ရအောင်မေရေတော့ခတ်ရအောင်မေအေးဆိုကဲကဲရေရင်တော့ချိုးလိုက်အောင်မသိလားရေရလည်းချိုးအေးအဲ့အဲ့ဒါဒီအပင်တွေများလာလို့ဒီလားလူကမနိုင်တော့လူမနိုင်တော့လीလူမနိုင်တော့လीသွားပြီအဲတော်သေးရဲ့ကျဲသွားပြီလို့ထင်လိုက်တာသွားပြီလို့ထင်လိုက်တာသွားပြီလို့ထင်လိုက်တာဆန်တန်ကွာကြီးရေချိုးမယ်ကဲကွန်မန့်ဖတ်မယ်ဖြူစင်အောင်လားတဲ့ဆော့လာမြန်လိုက်တာတဲ့ဟုတ်တယ်ခင်ဗျာကျွန်တော်မခိုးတော့ကျွန်တော်ဒါပုံမှန်ဆော့တာခိုးဦးပါလေအာနဲ့လေငငယ်ကဆော့ပြီးအထာလေးတီးတော့ကျွန်တော်အပင်အပေါ့ဟိုပစိန်လေးပောက်တူးယူကျွန်တော်ကလည်းဘယ်ဆော့ရရင်ပြင်တာပြင်တာတော့ဒီဟာတွေပတ်ပြီးတော့တစ်ပင်နေလိုက်ခုတ်တော့အမှတစ်သားအဓိကတစ်သားလို့လားတစ်သားရဲ့အများကြီးရအများကြီးရတော့အဲ့ဂရယ်တို့တည်းနည်းဒီနားအတ္တာလုံးနေလေအဲ့ဒါနေ့တိုင်းခုတ်တယ်ကျွန်တော်နေ့တိုင်းစူးစမ်းထားတာပေါ့နော်ပြောချင်တာနေ့တိုင်းစူးစမ်းထားတဲ့ရလက်လေးပါခုချင်ပါကျွန်တော်ငငယ်တော့ဆိုလို့ရှိလို့ရှိရင်လေဒီမြေကွက်ကိုအပြည့်ဆိုင်တာအပြည့်ဆိုင်ပြီးတော့ဂျားထဲမှာလိုင်းရရှိရကွာအဲ့လိုင်းတွေမှာကြာလို့ရှိရင်ကျွန်တော်တို့ကဗာလေမြက်ခင်းနေလေအဲ့မြက်ကဈေးကြီးရအထောက်900ပေးရအဲ့ဒါကြီးစိုက်ထားအဲ့ဒါဆိုလို့ရှိရင်ကျွန်တော်နွားစာဝယ်စရာမလိုတော့ဘူးနော်အဲ့မြက်တွေရှိရင်ရိုက်နေကျွန်တော်နွားစာရရဆိုတော့အဲ့လိုမျိုးမြက်တွေကိုစိမ့်ညာစိုက်ထားအခုတော့ပစက်အလားမရှိဘူးဆိုတော့အဲ့လောက်စိုက်လို့မရသေးဘူးနော်နောက်ဆုံးနှစ်လောက်မှမှအဲ့လိုလုံးဝအဲ့လိုဘောစီကြီးလိုချမ်းသာမျိုးအဲ့ရင်ဟိုပါလဲကိုယ့်ရဲ့လဲခွင်းရရန်နေပေါ့လို့ပြောမလဲရန်နေตายာပြီးတော့အဲ့ချိန်မှာစိုက်လို့ရပြီးတော့အဲ့ချိန်မှာဆိုမြင်းရပတ်ပြေးလို့ရနေပြီမြင်းကကူစီးလို့မရဘူးနောက်ပိုင်းမှာမြင်းကြီးလာလိမ့်မယ်အဲ့ခါကျမြင်းစီးလို့ကဲရေလောင်းပြီးတော့ပြီအလုံးရေလောင်းပြီးတော့ပြီဆိုဆော့ဆော့အဲ့လိုက်မယ်နော်ဘာလို့ဆိုမနှက်ဖြန်ကြလို့ရှိရင်ဘာရဲ့စကီလေးတွေရဲ့ကိုလိုက်ကြောင်လို့ရရပြချင်ငါစကီရဲ့အသေးတွေကပြချင်ဒီနေရာပက်ရက်ဖြစ်သွားဆော့ဆော့အဲ့လိုက်မယ်အဆောရှိကဲအုံဖတ်မတင်နဲ့နော်ဖိကောကဲတနေ့တော့ save လုပ်ရပါပြီနုံးလည်းเนาะနောက်ဆုံးဘိတ်နောက်ဆုံးဘိတ်ငါ့ကိုမလုံးနဲ့เนาะအင်ဆိုင်ဂိမ်းစစ်ဆော့ရကြည့်ကျင်လို့လာမင်းဖြူအင်ဆိုင်ကဆော့ပြီးွားပြီအောက်သွားပြီစစီကျူစင်အောင်လိုက်မင်းတော်စင်လဝရီတက်ဆဆုစင်ဒီဝင်သွားပြီဘာလို့လို့ရှေးဝင်ကောင်းထက်တခိုင်နှင်းစီဝေးဘာလို့ဒီဝင်နေရုံဟဲ့မလုံးနဲ့နော်တေချာလေး safe ပါမနောက်ပါနဲ့ငါ့ကိုမထစ်ပါနဲ့တောင်းပန်ပါတယ် okay power berry ဆယ်လုံးရှိရေ power berry များပင်မခံတော့တဲ့ပါဗရီကအခုကကျွန်တော်ဟိုဟာပေါ့လေးလုံးမဲ့လာနေရှိသေးတာအခု12နိုင်နောက်ပိုင်းကျရင်ဒီသလုံးလာပေးနိုင်မယ်အာကြီးဟိုဟာလေရောက်ခမရောက်ခမမေရီရဲ့အမေကျွန်တော်ပန်းခွင့်60ပွင့်ပေါ့စိုက်ထားအဲ့လားကြောင့်လာပေးမှာဗရီကအင်းချက်ဖို့စူးစမ်းထားတဲ့ပစ္စည်းတွေပေါ့နော်ခရမ်းလေးကိုထည့်ထားလိုက်မှာရှုပ်မင်းပြန်မိုးရမလား?
ေအေတီဗီဖွင့်တာလည်းဖြစ်အိမ်မှာအထရိုဂျန်ဝါတတော်ပောက်ကွဲနေပြီလားအေရွာနေလိုက်အိမ်မှာအပေါ့ตายามีไล่งาเยลาวะมันตายายนี่ตายายงาเยลาวะมีถ้าတော့เดี๋ยวมาเนาะนักเพจใจดีเอ็งจีนี่ดีล่ะงาเอกรีนไทยเก๋ยิงจัดแต่นามายีซีซี่โอ้โมเจ้าอ๋อกูดีกูอ่ะโหดูเมมโมรี่การ์ดนักกัดมาป่ะเหรออะกาวนี่คู้ลงไม่อ่ะเหรอกว่ากูเหวมาอ่ะเหรออะเหวยินตู้กูวินซาวให้หน่อยอ่ะだแม้กูวินซาวเนี่ยเฉยมาซะรู้สิงตัวนัวโนไม่ทุบไปซาวให้เลยอ่ะมะกูวินซาวให้เลยนัวนัวมาอีกโอ้ยซาวเน่ซีอ่ะ3000ไปอ่ะโอเคงาสีดาจ๊ะงาสีดาจ๊ะเอ้ยกองแล้วยาวซ้ําไอ้หนูกูนี่เนี่ยคลีมู้ได้ขาจ๊ะคลีโอไตอ่ะแค่คุ้ยมะล่ะล่ะคุ้ยซีรีส์ติดตัวน่ะไอ้คนหอบเตะครูจันครูจันอาลองอ่ะครูจันจังขึ้นสตรีทก็ไม่ป่ะมันจะได้ล่ะจนฝ่ายดีไดซ่อลงอ่ะเอาไม่ติดถ้าอย่างนี้จะอุโกลงไปดิโอเคเลยกูจะอุโกลงไปงาเยบีบีนี้ดิมันต้องพาลงอย่างมาเลียงาไม่จักแก่แต้นี่จอมันไม่ติล่ะซะซ่อเด้เฮ้ยเมเซเมตินสาถุยก้าวสิตูแม้มาไม่ยะดิแม้มาไม่ยะดิไม่อยู่เด้ล่ะหนูเดียวนี่ลงเลยแม้มาอยู่ไล่ตะหยอกไปยะมาดิถ้าเค้งเน้สู่รองาอย่างลงปัดจังฮะแล้วซ้อนามาอีเซ่อยู่นี่ก้องเนี่ยดาวซ่อมาแล้วมันน่ะไปไปล้อมแหละดูโยเล่นลงแล้วอ่ะโอเคตั๋วพี่เหรอพอไอ้โนตมเอลเวไวท์เดซุซุเซนน่ะเฮ้ยบาริงูนี่อ่ะโหงูบาเนี่ยစီကောင်းတဲ့ကြည့်စင်မထအောင်ပြည်စုံကိုကိုလေးနဲ့ရှင်းဝင်တော့ဇူမစဉ်းစားထားလေအမ်ကမလေးကဘာလို့ကိုရန်နဲ့တဲဆွဲကြိုက်နေတယ်ဘာမှမမဲ့လဲဘူးတို့ယူကောင်းလို့ရချင်ရပါဘူးဘာလဲဘာလဲရင်တော့ပြေးလိုက်မယ်တရားရင်တက်လိုက်တရားအရင်ပြေးမယ်အာရော့ဟဲ့ဟဲ့အဲ့มาจากแกหนีออกมาตัวมาจากแกหนีออกมาเดี๋ยวอุ๊ยใจแข็งนี่เลยเอาลงอ่ะอุ๊ยยังใจจ้ะทับทับเปี่ยวแล้วมันเนียวทับเปี่ยวแล้วอุ๊ยตัวโดไอ้หลูไปมันจะได้เลยดีน้ํามันลาพี่เลยไอ้หลูอุ๊ยลิ้นนี่อยู่สปาเลยมานี่ตะแท้ๆป้องๆเดี๋ยวตัวโดไปไอ้หลูเนี่ยไปโก้ซ้อนแล้วนี่จ้ะดีล่ะดีนะดีนะดูเปียงแอลนะปีนกว่าว่าสอเดี๋ยวกำมาเรียบไปได้มันได้มาจากดีชอบเอาอยู่ได้ชอบเอาอยู่ได้ดูน่าเย็นใจดีพี่ดีล่ะอย่างทับยางไว้อย่างทับยางไว้ด้วยล่ะအဲ့ဒါပဲဥကြိုက်ခင်နေဥပေးပေးနဲ့အရာတွေတက်နေအောင်မှာအာဒါပြီးညီရောမယ်ရှင်နေကျွန်တော်တင်တော့ဒါပြီးညီရောမယ်ဟဲ့ဟယ်လိုမချစ်ပါနဲ့ဩမစ္စတာဇီရိုတိုက်တာတောင်းမလေးရ
ခေါ်ပြားကိုဘယ်လိုခေါ်ပြားတယ်မဟုတ်ခင်ဗျာကျွန်တော်ရှိနေဒီပစ္စည်းအကုန်လုံးကကျွန်တော်400ပေါ့နော်ကျွန်တော်ဒီမှာကြည့်ကြည့်ဒီမှာကြည့်လို့ရရယ်ကွာဒီမှာကဒီပစ္စည်းအကုန်လုံးကပတ်စံ400ပြည့်သွားလို့ရှိရင်ကျွန်တော်ဒီတွင်းဒီဘက် channel တွင်းထဲမှာကျွန်တော်တို့အပြာရောင်အတုံးလေးကိုရှာပြီးတော့ဟိုပတ်စံ900နဲ့ upgrade တင်လို့ရတယ်။ဒါရကြတော့ကျွန်တော်တို့ဟိုပါပေါ့extension လောက်ကိုလိုတဲ့တက်တာတော့မျိုးတော့အဲ့ဒါလေးကျွန်တော်ပုံမှန်လေးခွဲရတယ်အဲ့ဒါကြောင့်ကျွန်တော်အိမ်ကြီးကမြန်နေရဒါလေးကမေရီကြိုက်တဲ့ပစ္စည်းလေးကိုကောက်ထားလိုက်တယ်မေရီကအဲ့လိုလမ်းဘေးမှာပေါက်နေလိုက်အောင်ကြိုက်တယ်လမ်းဘေးကပစ္စည်းအောင်ကြိုက်တယ်မေရီကဆံဘလောက်ရှိပြီလဲမပလေးကကြာဝင်းတူအောင်နဲ့မပလေးကမကြပါဘူးကျွန်တော်နေ့တိုင်းဆွဲပါတယ်ဒါပေမဲ့ဟိုဂိမ်းမတူတာလို့ရှိရင်ကောင်တာဆွဲလိုက်ပါဆွဲရင်ရဲမင်းဖြူတီဟာကိုတာကြီးရဲ့တဲဆုစချစ်တာချစ်ရဲဆုစာအကုန်ချစ်တယ်ကောင်စိတ်တူလေပတ်ပတ်ပတ်ရှိကျက်ဥကရွှေကျက်ဥကအော်ရခွေးလာပြီရွှေကျက်ဥကလေကျွန်တော်တို့လေဆက်ဟိုဗလဲကြက်ကြက်ဝင်ရှိရင်အဲ့မှာတော့ပြရင်လဲနိုင်ရတယ်ခင်ဗျာဒီမှာကဘာလုံးကိုကျက်အိမ်နဲ့ဝင်ပြီးပြီလားဟုတ်ကဲ့ဝင်ပြီးွားပြီနော်အားကြောင့်ကျက်ဥလေးတော့မရဘူးโอเคမေယောလောလောဆယ်မြင်းရောပုတ်ပြီးပြီလားမြင်းပုတ်ပြီးွားပြီโอเคဒီကိုခုနှစ်ခုဆိုတော့မေယောအဆောလို့ရှိရင်ဩဒီမှာကြည့်လဲတက်လာအခုဒီမှာငွားအဲ့ကိုအဲ့ကိုလောက်ထားတယ်ငွားလည်းမပြစ်ပြီးပြီရှိလို့ရှင်လောလောဆယ်မှာဒါလုံးလုံးကောင်းလားမေရီကိုတော့ဖားမယ်မေရီခင်ကြီးဆုံးချစ်တယ်ဘေဘီလေးဖိုင်နေစီရဲမျိုးတီဟာဘာဆိုဆိုင်ချစ်နေမှာဒါမှဆူနိုင်ရနေတာတခါကြီးဝမ်းနေသူကအဲ့ဒါကြီးအရင်ကြိုက်တာမေရီယာလမ်းကျို့လမ်းကြားတောင်ကျို့တောင်ကြားပေါက်တဲ့ဟာကြီးကိုစားတဲ့ဝင်းဆိုင်ဘွားတော့ပါဝါဒီလာပြီဟုတ်တယ်အော်အေးအဲ့ဒါလေးအရင်စောင်းလိုက်အောင်မင်းဒါဆို12နှစ်ကျော်လာတာဘယ်လိုလုပ်ရောင်းလိုက်အော်အေးအပင်ဖို့နေလိုက်အင်းပါမေใส่ตาตลอดจานี่ม้วนน่ะม้วนนี่ไปอะมันเอาหรอกว่าฉันน่ะจอนาเลยซุอะน้องล่ะฉันน่ะจอนาเลยซุอะมันน้าเนี่ยเนาะป้าเตียะตะหวดไม่กินหรอกป้าโพซะตะหวดไม่กินหรอกကြည့်ပါလေဒီမှာ6 3 6 9 54 3 6 9 10 11 12 15 15 16 54 55 ရေပေါ့လား59ဘယ်လိုမဟုတ်တော့လားအဆောပါလို့လားအဆောပါလို့လားလာဘူးလားခမလာဘူးဝိုင်းဖိုင်မလာလေညိုဘူးဘာကြည့်လာဘူးလာရမှာအန်နာလာရမှာလေဆက်နေနောက်ပိုင်းလာမယ်ဆိုမြောင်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 ဟုတ်တယ်ဆက်နေနိုင်နောက်ပိုင်းအဖက်လေအဲ့ဒါတခုလည်းရှိရအန်နာပိုင်းတော့ပိုင်းမလာတော့လားဟာဖက်စမအတင်းနဲ့အဟာဆက်ဘာလို့ပြောရလဲခင်ဗျာဖက်
ပါနဲ့နောက်လာတာပဲဒီအရအခွားကြီးလीဟာဘာလို့ပိုက်တာအဲ့ဒါပွားနေတယ်လားမဟုတ်ပါမေရီရဲ့အမေကိုပြောတာအန်နာရော့ယူလိုက်သူလည်းနေမောရံဖြစ်နေပြီပန်းဆိုင်လာတယ်ဟုတ်တယ်ဂူဂယ်မှာကြည့်ကြည့်ပါဝါဘယ်ရီအစဲလုံးရယ်အဲ့အန်နာတလုံးပေးရပါတယ်လားတော့ကျူတောင်ချာအာရီကြိုက်တယ်ဘာလို့မလာလဲဟိုအဖွားကြီးอ่ะဖွားကြီးလားဖွားကြီးလားညိုအာဒီဟာတန်းစေးစုပိုက်တယ်အော်အေးငါနွားနွားကိုကိုဝင်ဆောင်လွတ်လိုက်တော့မယ်နော်နွားကြီးကိုငါကိုဝင်ဆောင်လွတ်လိုက်တော့မယ်ညိုအော်လောက်တော့တော့မေ့သွားတယ်ဒီဟာနေဝယ်နွားနွားချက်ဟာဒီကိစ္စရေရမ်းခုံရရဲ့ရောင်လေးအဲ့ဒီမှာဒီမှာငါအိမ်ရခွေးနဲ့ညားမဲ့ခွေးမကြီးရဒီမှာခွေးမိတ်မလေးရှင်တော့ဟဲ့ငါအသက်8000ရှိရဲ့ Around 2 o'clock လာ after tour ဆိုအခု90ဘောလည်းထောင်းမိုးပြီးရဲ့ပြီးရဲ့ခေါင်းဖဲဒီရဒီရအဲ့ဒါလေးဝယ်ရမှာဟာအပစိထားခဲ့ရမယ်တဲ့အဲ့ဆိုနောက်တစ်ကောင်ဝယ်လိုက်ရောကောင်းနွားရုပ်ကိုဝင်ဆောင်ကောင်း3000နဲ့တစ်ခေါင်းလုံးဝယ်6000နဲ့တစ်ခါရင်ဝယ်လိုက်ရမှာတစ်ခါလုံးထောက်ဝယ်လိုက်နမပေးပါပေးရနွားကြီးပဲပေါ့နွားကြီးနှစ်နွားကြီးနှစ်နွားနွားကြီးနှစ်โอเคအမမေတာဝေရမယ်နန်းနိုင်ဟလာအဆောအခုပြန်သွားရမယ်တဲ့ကိုဝင်ဆောင်ဘဲကောင်ပြန်မွေးရဲ့နွားကိုဝင်ဆောင်မနွားပြန်မွေးမှာပေါ့ဟဲ့နင်းရလေနွားကြီးကိုဝင်ဆောင်ပြတိုးကြီးမွေးမလာရဲ့နင်းရလေနောက်ပါနေမကကဲအိမ်နဲ့ဝင်ပြပြန်ထွက်ကြည့်မယ်လာပါလာပါအန်နာရဲ့လာပါတော့အန်နာငါရဲ့ပန်းလေးကိုလက်စမလေးကိုမပေးချင်နေပြီရန်မလာဘူးမလာဘူးနန်းနိုင်အခွက်တိလာအဲ့လိုလုပ်လည်းမဟုတ်ပါဘူးဘာမိုးနေပြီနော်အဲဒီမှာနောက်တစ်ကောင်ရောက်လာပြီအညာနွားပက္ခီနွားပက္ခီဒဲဒဲနွားကြီးနဲ့โอเคမာနွားပြင်းရှိတဲ့မှာဟဲ့အော်မလာဘူးဆမ်းမလို့ရှိတာဟုတ်လားအနီးစီစဉ်ဆိုမောင်ဘီကောင်ကလောင်းလည်းမပြောနဲ့နော်ကုကဲတကယ်လား
ဒီလိုဟာကြီးတတော်ကိုဟွာလောက်ရတယ်ဒီလိုဟာကြီးတတော်ကိုချောက်ချောက်တုံးရတယ်ကျွန်တော်တို့မှာအားလုံးမှာဟွာကိုတုံးလောက်ရှိရပေါ့နော်ကိုတုံးလောက်ရှိရဆိုတော့တနေ့ကိုဟိုအတုံးမားစိတ်ဝင်ကျင်တော့ကျွန်တော်ရရပေါ့နော်အဲ့တော့ရေးရဆိုတုံးနေရရပြေအဲ့လိုဆိုလို့ရှိအဲ့လိုအလုံးကြီးနဲ့ကျွန်တော်စုပတ်စံတက်တာမင်းမရှိရအောင်မကြီးတည်မလားခြေကနေဟိုတဲ့ဦးတုံးလုံးပြစ်ချက်ပြစ်ချက်ဘွားခင
power berry နဲ့တမင်းရပါဝါဘယ်ရီပေးပြီးရဲ့အနောက်မှာနောက်ထပ်ingredients ၅ခုထပ်ထည့်လိုက်တာကောင်မလေးနဲ့သူအောင်းသွဲပေးရဲ့ပြီးလို့ရှိရင်နောက်ထပ်10ခုထပ်ပြည့်ထည့်လိုက်တာမှာလမ်းပါတစ်ခုပေးရဲ့တရားလုံးတစ်ခုပြည့်အဲ့တရားလုံးလေးကိုဟိုလူရလာယူပါတယ်ဟိုချင်းခုတ်တက်ကောင်လေးသူလာတည်သွားတယ်မိမယူလာမာဘီယောက်မလွန်နိုင်ရှင်ဒီဒီမှာတခုရှိရကွာရှင်းလို့မရတမောအပြင်နဲ့ခုတ်ပြီးဝိုင်းခင်ဗျာအဲ့ဒါပထမနေ့ကလေးကနှလုံးရတာကျွန်တော်ကသမားနေတဲ့တောင်ပေါ်ပြေခုတ်တယ်ပြီးလို့ရှိရင်မြေကြီးတူးတယ်တွင်းထဲမှာအဲ့ခါလေးကနှလုံးရတာပြီးတော့swimming festival ဟဲ့ရှင်ရှင် swimming festival မှာလည်းတလုံးရလာတယ်အမငါခွေးကအဲ့နေကြတိုးလိုက်တယ်ငါခွေးကိုနှိုးလိုက်တယ်အဲ့ထားလိုက်ပြီခွေးကိုစားခွေးကိုစားပြီးတော့ဘယ်ရရထားသေးလဲဆိုတော့ဟုတ်တယ်အဲ့ရပဲရထားလေးလုံးမှရှိတယ်ကျန်တာအခုဒီမှာအန်နာစီရလိုချင်နေမှာရတည်ဆောစောအိတ်ကြည့်လာမှာမနှက်ဖြစ်မြန်အန်နာလာပေးမလားအန်နာရေးပေးပါတော့အန်နာရဲ့ Google မယ်အော်ဒီမှာအန်နာဘယ်ချိန်မှလာပြီလက်တစ်ချက်ရှူမှာကွက်တီထွက်မယ်ကွက်တီတနိုင်နဲ့မှ50ဟာဘာလဲမိမယူပြီးမှပေးရလားဟုတ်ပါဘူးမိမယူပြီးမှပေးရလားအန်နာတနိုင်50ထွက်တနိုင်50ဘလိုလောင်လဲအန်နာရဲ့ဘာဖြစ်သွားအန်နာဟုတ်တယ်ကွာတနိုင်50ထွက်ခိုင်းတာစမ်းကြည့်လိုက်ဒီကောက်တနိုင်50ထွက်ရမလားတော့မသိဘူးစမ်းနိုင်လဲထွက်မယ်တနိုင်50လဲထွက်မယ်အိမ်နဲ့အိမ်ပြန်ဂဒီဂဒီထွက်မယ်အန်နာမလာမချင်းထွက်မယ်အော်ပြီးတော့ဓာတ်တစ်ချောင်းနဲ့ရှိသေးရောဒီကျွန်တော်တို့အများကြီးဟိုပါလေအများကြီးဟင်းချက်လို့မရသေးဘူးအများကြီးဟင်းချက်လို့ရရင်ချက်ပြအော်တီးတယ်မတွေ့လားအော်အဘလူးဖဲသာရောက်နေပြီရဲ့အော်ပါလေလူးဖဲသာဟွာလေးကောင်မလေးကိုပရိုပိုးဆုပ်တဲ့ဟာလေးဘယ်သူကအသေးကြီးနေလို့လဲအဲတလားဒီမှာအဲဟိုတရားကမနေသေးဘူးမဟုတ်ဘူးလားဟိုတရားကအနေသေးဘူးလေအင်းရတော့ဒိုးချက်ပြီးသွားရင်နွားတွေပဲရှိသေးတယ်သူတို့ဘိုက်ကြီးခိုင်းရမယ်တို့တက်ကောင်းမွန်နေတော့အိမ်တွေ့လားဆိုမိုးကြောင်ဟုတ်တယ်ကျွန်တော်စိုက်ထားရခင်ဗျာမလာတာကျွန်တော်ဆန်းနိုင်နောက်ပိုင်းလာထွက်တယ်တနိုင်နောက်အော်တော့လုံးကြီးရအခုတနိုင်50နောက်ပိုင်းလာထွက်ကြည့်ဒီခါကသူတို့အင်ဖလူအန်မာမန်အေးဘတ်လည်းကြမ်းမစောတယ်ဘူးခင်ဗျာချစ်ဘီဘလင်းညဖြစ်ရတယ်မယုံရင်ကျွန်တော်စောထားသမျှအားဖြင့်အကုန်လုံးယူကြည့်မယူကြည့်မှရှိရဲတက်ရှာပါကျွန်တော်ချစ်စရာအကြောင်းရှိဘယ်ကိမှမချစ်ဘူးဟဲ့ခွေးမငငယ်ကအခေါပေါင်းများစွာအောင်ထားတဲ့အကျိုးကျေးဇူးတွေကြောင့်
စောရဲရကြုံပြီးတော့လုံးဆရာရှိရာကြီးလှုပ်ထားတာကိုရဲ့တမာတိကုံစော်လာပါနဲ့အဲ့ဒါပဲသူရဲ့တူတဲ့အမြင်နဲ့မြင်တော့လေမြုံကြကျွန်တော်နေ့တိုင်းစူးစမ်းထားတဲ့ဒီ clip တွေ YouTube မှာရှိပါတယ်တော့ကြည့်ပါမယ်ดูดิยาละดูดิยาเนี่ยมาลามาတော့မဟုတ်ပါဘူးเนาะဖက်ဒီကိုဘာလို့ကောက်လို့မရအောင် Oh my god โอ้ยသူ့လိုမျိုးပါကဲကာမလေးပဖလာဟိုတရားကို proposal လို့ရနေပြီတနေငါ့ထင်ဘာဆိုမှ blue fat သာရပြီဆိုရင်ငါ့ကိုစပို့ရေဟို supermarket ကဟာအသေးကြီးွားမှရတာမဟုတ်လားကဲဒါပါအောင်စကီလေးလေးချစ်ချက်ခင်နေရောက်လာမယ်ဦးချက်ခင်ဦးချက်ခင်နေရောက်လာမယ်ဆော်လို့မပြောနဲ့စာ။ကောင်းပါလေလို့ပြော။ရော့ပပရားရေးကြိုက်လား။ဖိတ်မကြိုက်။ရော့မင်းကဒါပဲကြိုက်တာမသိ။သူလည်းမကြခင်အသေးတက်တော့မှသူ့ပေးရညာနေပြီ။အော်တက်ဝိုက်တက်လား။တက်ဝိုက်တက်လား။တက်ဝိုက်
လာပြီအဲ့လာပြီကျွေးနေပြီငါ့ကိုရှင်ရောပန်ဒီကဲဆောလောလောဆယ်မှာတဲဟိုအွားကြီးရမရောက်သေးတာကဟိုဟာပေါ့နက်စမနေရဲ့ကဲရန်ရဲ့ဟာပဲရှိတော့စူပါမကပကမလေးကျန်တဲ့လူတွေကပဲအရန်ကြီးကြီးကုန်ဆေးရုံတော့တင်ရလို့မယ်ပဲရောက်တော့ဝင်ဖြစ်လို့တကယ်ဝိုင်းဝင်းဝဲလိုက်အောင်အစမ်းနိုင်ဒီပဲဖွင့်တော့ No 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 ကောင်းလုံးလိုက်ပါပဲကောင်းလုံးလိုက်ပါပဲပြင်မလိုက်ရလို့ထဲမှာလိုက်တယ်ဘာဖြစ်လဲ Venus Venus တဲ့အသက်ဘယ်လောက်ရှိပြီလဲကျွန်တော်16နှစ်ပါခင်ဗျာထိုးအောင်ကြောရစီးကြိုက်တယ်ဗာစီးလေခင်ဗျာဖဲဆူဆူဇင်းနဲ့ကောင်းလုံးလိုက်နေဟိန်ထအောင်နဲ့အမှုပြညာမလုပ်တော့ဘူးလားမလို့ဆက်ကျွန်တော်မှာဘာရှိတယ်မှမရှိတော့ခင်ဗျာပြီးတော့အခုကဟို virus ကိစ္စနဲ့တိုင်ပတ်တော့အလုပ်တွေရတယ်အကုန်လုံးလိုက်ဆိုတော့ကျွန်တော်တို့စီးပွားရေးအချက်တွေဖြစ်နေပါဆိုတော့ဒီတဲ့စားသူတစ်စစ်စမြူတမ်းဆော့ဖြစ်တော့ခင်ဗျာဝင်းမျိုးဦးရဲ့မောင်ကြီးထဖော်ကျွန်းရဲ့ဖိုက်တာလေးကျေးဇူးပါအပိပါခင်ဗျာအိတ်ကလည်းစနေတနုံးနေနေလာပါလေဂျက်သခင်လာတဲ့ဇေမဲဝေးရဲ့လပိုင်းနဲ့ရွှေမြက်ပိုင်း night stream နဲ့ night ကကြတော့ကဲရွှေမြက်ပြင်ကျွန်တော်ကောင်တာပဲပြပြလောက်မလားမပြောတတ်ဘူးခင်ဗျာခိုင်နေစီရဲ့နေတော့ဝိုင်းဝဲရင်းနဲ့ comment တွေဖတ်ပေးနေပါတယ်ဒါမတီ MA ရမရိုက်တာဟဲ့ခင်ဗျာဘာနဲ့ဆော့ရကျွန်တော်က PS1 file ကိုကျွန်တော်တို့ emulator နဲ့ဆော့ရတာခင်ဗျာ59ဆိုတဲ့တလင်းတော့ခိုင်နေစီကိုကိုနဲ့မဆီတူဆိုတဲ့ကြော်ခန်းချမ်းနဲ့ PC စင်တာဘလောက်ကုန်တယ်မသိဘူးခင်ဗျာကျွန်တော်အဒီ PC ကကျွန်တော်ကင်ပန်တာနေရထားတာပြီးတော့မဟိုဟာ RAM နေ graphic card ပြင်နေတာခင်ဗျာကျဲနိုင်ဝဲနဲ့မလောင်ဘူးလေအော်ပြီးပါလေအော်မြန်လိုက်တာကွန်မန့်နဲ့ဖတ်ရင်းနဲ့ဝဲရကျမြန်လိုက်တာပြီးသွားပြီတော့ကားမပွင့်ဘူးလားနေကြည့်တော့ပဲပြန်ဝင်ရမနာလို့နေတဲ့ပြည့်တဲ့စတဲ့ငါကြည့်မညာလေအမေဟုတ်လားပြီးပြောက်သွားမျိုးเอ้ยไม่ล้มน่ะเนาะ300ตันน่ะเนาะแห่เอ้ยล้มป่ะนี่เกมมาตั๋วไปตะไหนมาตั๋วไปอ่ะมาตะไหนมาตัวอ่ะชื่ออ่ะสรุปตานี้คณะเปลี่ยนตีนท้าแล้วลูกๆเซแอนนาเนี่ยกิซ่าอูยชื่ออ่ะแอนนาแอนนาแอนนาเบรอดามาเลมดิแอนนาเบรอดามาเลมดิแอนนาเนี่ยกิซ่าอูชื่อสามปีเลยปีเลยไปอ่ะเปลี่ยนแล้วน้องๆส่งชื่อไม่อยากเนี่ยแต่แม่ซีซั่นตะคูลองดูไว้เนาะคือปีมาเปลี่ยนชื่อเลยคุณเนี่ยไม่รู้หรอกอ่ะน้องรู้จักเหรออะน้องคือปีมันจะอาจารย์คุณรู้ว่าจะช้าสิเว้ยฮะล่ะเจ๊ซูว่าလူကြိုင်ဝမ်းသာပါလေခဏမှခွေးကိုချီပေးပြီလားခွေးကဘာလို့ပြေးနေလဲဟဲ့ဦးမအော်ချီပေးပြီအဲ့ဒါဘာလို့ပြေးနေသူးနေလားမွားလည်းဝင်ပြီးသွားပြီကြက်လည်းဝင်ပြီးသွားပြီโอเคတော့အလုံးလေးနှုတ်လေးနဲ့အန်နာကိုစောက်နိုင်တဲ့ချက်ဆယ်နိုင်တွေ့တစ်ခါဝင်မယ်နှစ်နိုင်တွေ့တစ်နိုင်50ကျားတစ်ခါဝင်မယ်ขอติยอทั่วจิมั้ยล่ะงา10นาทีก็ซ้อมมาเนี่ยแอนนาแอนนาคัมคัมตาติวแอนนาตาติวตําไหน50แอนนาอุซ่องนี่แหละแอนนาแอนนาอุซ่องนายนี้จะจ่ายมาปีนี้แป้งอยู่โอเค
ရေတနာတိုက်စော်ပါလဲခင်ဗျာအနာရေဟာအနာအနာရေHey, Tate.
မိုဘိုင်းနဲ့မဟုတ်ဘူးခင်ဗျာ PC နဲ့ပါဟန်ဝဲအောင်နမြင့်တူကိုငေးကြီးကကြီးကုန်ဟလားတမရမိကြီးကုန်နဲ့ကြီးကုန်ဆယ်နိုင်တိတော့ချိုးမှာကွာတော်သေးကျန်ဆောဆောဆီဆီတိလိုက်23ရက်မှာအလုံးလုံးကြီးတိလိုက်လို့တိလာမဟုတ်ရပန်းမပွင့်ရအလကားငါလီဝင်းတာတစ်နှစ်လုံးမှာငါပန်းဆိုင်လို့မရဘူးတော်သေးတယ်ตายရဲ့ဆောဆောဆီဆီတိလိုက်လို့ဆောဆောဆီဆီတိလိုက်ရတာကံကောင်းလို့ဖော်မဲ့လောက်ကလေးမလောက်လိုက်ရဘူးငါချင်းရောချင်းပြောင်းနေပြန်ပြီအော်ဒီမှာခူးလိုက်အောင်ခူးလို့ရရလေဝင်းတာကြရင်တော့လုံးဝအဖွန်တလိုက်ဟာဟာအော်နေဒါလေးလောင်းပေးရမယ်မပွင့်သေးတဲ့ဟာလေးလောင်းပေးရဘာလို့လဲဆိုပွင့်တဲ့ဟာမခူးရသေးပဲနဲ့လောင်းရင်ဘာမှမတူအဲ့ဒါရမနှက်ပြန်ပွက်မှာတိလားလို့လုံးမလဲအဲ့ဒါကောက်ရအောင်ထပ်ပြီးတော့အေးအနာအနာအနာဟိုအပင်ကအဆူပောက်ဖို့က2ရက်3ရက်လောက်လိုသေးတယ်ချီချီပဲကွာငါစောင့်နေတော်တော်ကြာပြီအော်လွဲနေရဆိုလွန်ခဲ့တဲ့တပတ်လောက်ထဲကလွဲနေ။ဘာဆိုငါဟိုပါလဲ။စပစ်တီးသွားခိုးပေးရဲ့။ဟာဒီတပတ်ကွာ။အဲ့တပတ်မှာအော်အေးပေါ့ငါနေခင်ဘတ်ဆိုငါအလုံးသွားလို့ရတော့အေးလို့အန်နာမလာတဲ့ငါစောက်မှာပေါ့နော်။ဟာအဲ့ကလေးကရေလောင်းထားရင်ဒီချိန်မှာအန်နာလာနေလောက်ပြီနှစ်ခါလောက်။ဂျွန်းထိုးပြီးအောင်လာနေလောက်ပြီအန်နာက။အန်နာတို့ပြောလို့သူတမီးမပေးတော့ဘူးလေ။အမလီသူတမီးလက်ငါယူမယ်လို့မပြောသေးပါဘူး။သူတမီးလဲငါငါရွေးချယ်တဲ့ကောင်မလေးကရမ်းတန်ကောင်ငါအိမ်တစားမီးတစ်ပြောင်ထားနော်တအိမ်လုံးကနင်းကြောက်တဲ့တက်တလို့နေအလွတ်လက်ဆုံးထားမှာမလေးဒီလောက်တန်ကောင်နဲ့ငါ့ကိုရှူနေအဲ့ဒါမှမယူချင်တဲ့နေပေါ့မယူနဲ့ငါရမ်းချစ်တတ်တဲ့ဒီသူမီးသူတမီးကငါရရငါပြေးရဲဟိုသူတမီးကြိုက်တဲ့လမ်းမေးကလမ်းမေးကဟာကောက်ပြပြီးမှငါဒီနေ့ကမလောင်နဲ့နေပါခင်ဗျာ။ဒါလောင်နဲ့လို့ဒီမလောက်ပါဘူးခင်ဗျာ။ဘာကြည့်ပြင်။အပြော်ပြစ်တဲ့လူတွေကအရေးမကြီးဘူး။ရန်စကင်းကျန်းတဲ့လူတွေရောတစ်ချိန်လုံးလလပလိန်နေ။အဲ့လေပေးပါလို့ပြောရများနေပြီ။ဩ။ပေးလို့မရတာ။ပေးလို့မမရ။ကျွန်တော်ဝယ်ရတာ။ဂူကဲရှာကြည့်နေခင်ဗျာ။ရန်လာတွေ့ရင်ဒုက္ခပဲ။ဒုက္ခပဲဗမာတော်တောင်းမှာဗမာတော်တောင်းမှာဆိုကျွန်တော်ကိုယ်ရလည်း Google မှာမကြည့်ထားရသေးဘူး။နော်ကောင်တာတို့ဘာလို့လာမေးလဲ။အော်ဒါ Steam Game Steam မှာ Down လို့ပြောလို့ရသေးတယ်။ဒီမှာငါဘာပြောရမှန်းလည်းမသိဘူး။ Google မှာရှာကြည့်ပါခင်ဗျာ။ Google မှာ How to လို့ရိုက်ပြီးတော့ Harvest Moon လို့ရိုက်လိုက်ရင်ရပြီခင်ဗျာ။မိုးလေးနော်မေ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 ဟေးဟေးအမဲလိုက်ကာဟေးဟေးကောင်းမနေပြီထားနောက်ကျနေပြီโอเคအေးဘီထားနောက်ကျနေဦးမယ်နင်ညာအသေးလောင်လာတဲ့အသေးလားမလောင်ပါဘူးအဲ့ဒါလေးကလောင်ချင်အောင်စောင်းနေရကျွန်တော်စိ
တငိမ့်အောင်နဲ့ကောင်းမြတ်ဆန်ဝင်းထောင်းထွန်းထွန်းနဲ့မြို့မောင်မောင်နဲ့ပန်းမျိုးစရာလေးတိလာအင်းကလေနဲ့တနန်းနဲ့သုံးနန်းသွင်းမှာအဝါရောင်အင်းကြီးဝထိုင်းသူရှိရဲ့အိမ်မှာဝယ်ရခင်ဗျာညဘက်တည်းရဲ့တော့ကြည့်ကြောက်ဆောင်ပဲဘာလဲတည်းရဲ့ရှိရမှာလဲခင်ဗျာဦးဇန်ဒီမော့စကိုတဲ့အော်မော်လေးရဲ့ Harvest Moon Back to Nature ပါခင်ဗျာအောက်ကမဲမှာ viewer 900ကျော်ပြီးရောတယ် viewer 900အရင်နဲ့ကျော်ပါလေခင်ဗျာကောင်တာမပြည့်ရင်ပေါ့ကောင်တာမပြည့်ရင်ပေါ့ကောင်တာမပြည့်တော့ကြော်တယ်ကောင်တာပြည့်တော့မကြော်ဘူးခိုင်းနေစီရဲ့ပီပီရဲ့အေးမထွက်နိုင်တော့အေးထိုင်တော့ကြာတင်းတော့အော် Saturday Saturday ဆိုဘာလုပ်လဲဆိုတော့ဒီမှာကျွန်တော် shopping အစီအစဉ်ရှိရခင်ဗျာပေါ့ပေါ့အခုတော့ပြီးအော်ဒါအမှကျွန်တော်စားတောက်ဆိုင်မှာတော့ပြီးအော်ဒါအမှခင်ဗျာရိုးစိတ်ညီထားခက်လိုက်တော့မယ်အကျွန်တော်တတိပေးကြပါတတိပေးကြပါဟိုကပါလဲကျွန်တော်ဒီနေ့အဲဘယ်လိုလဲမသိလားရဲ့အော်လာမတားလေအာဘလူးဖေသာငါ့ကိုချင်းလာထဲတာ तू ကဘာပါလဲကောင်မလေးကို propose လုပ်တဲ့ဟာတုံးမောင်းနဲ့ဆူတောင်းလေမဝဲဘူးဟောပါလဲစူပါမားကတ်မှာစူပါမားကတ်မှာငါ့လောက်မပေးရမှာငါ့ကိုချင်းထက်ခွေးပါခွေးပါချင်းထက်တုံးတောင်းလေဒါကြရဲ့ဟာစီကိုဒါကြရဲ့မြောက်ပန်းအရင်ယူသွားလောက်မယ်မျိုးအာတီးပြန်ပြီခွေးလိုတွေတီးနေကြအစ်ကအော်ပွင့်ပြီလားအပွင့်ပြီအခုမှတကယ်ပွင့်တာအဲဆိုအန်နာလာတော့မယ်အေးအေးအေးဘာနေပွင့်ပြီဟဲ့ဘာနေပွင့်ပြီဟဲ့အန်နာလာဒီနေ့ပြေးကြရတာဆိုနေအန်နာလာပြီ12နိုင်နောက်ပိုင်းအန်နာလာပြီแกอันนาลาวะบีบ้านนี่บลาคูอ่ะดิแกบลาค
ခုကအကုန်လုံးမြင်းတွက်ဆိုင်ထားတာ။အော်ခူးရတယ်ခူးတော့ခူးရတာပဲ။ဟဲ့အကုန်ခူးရတာချက်။ချိန်ဆိုင်တော့အဲ့နာ။အကုန်ခူးရတာချက်။ဘယ်တော့မှမကြံတော့ဘူးငါ့ပါဘူးနတ်ဆမနေကိုဖားဖို့ခြံထားတဲ့ဟာကို။အော်ဒီမှာရှိသမျှအကုန်ခူးရတာပဲ။အော်ဒီပိုင်းကခူးပါခူးပါ။ရပါလေ။ရပါလေရပါလေ။哦安娜小孩你家在哪儿修啊姐没妈一片地刚妈我心里来安顿了的哈不用说了姐妈你安顿修吧你听你的刚不用说了你爸爸妈说不要妈咪的工作妈妈我多讲你都晒下来嘛我这工作这边说了แกบาบาเบลีลาไปด้วยบีงาเหมียะมั้ยอลุติเอาวินเจ้าจ๋างางาเหยเหมียะออกมาคุซีโร่บาลงมาเลยตีล่ะคุซีโร่อ่ะกูแจ้อู้นี่ก็เป่ามั้ยแจ้อู้นี่ก็เป่าพี่รอซีโร่อ่ะเอ็งก็ตั้วมาบารู้เลยสู้ทิ้งชัดแต่ปาวก็ตั้วมามึงบาจะอู้อ่ะซื้อจีแปลเราใจจับก่อนมาดีอ่ะเอากูเห็นชัดแต่ปองตั้วมาเลยมาแล้วสิไอ้มาก็0เนี่ยแอนไม่ใช่ป่ะเนาะแอนเนี่ยแอนน่ะหมกเนาะแอนแอนเฮ้ๆๆมันโดนเนาะมันโดนเนาะมันนอกติดอ่ะอ๋อโอเค0เนี่ยแอนใช่ไอ้แอนโหตะคาเนี่ยล้างจ่องลงนี่ดูปูเลยอ่ะแท้ไม่ปี่เลยลูกขะเนี่ยแท้ปี่เนาะค้านขึ้นน่ะกูแท้ไม่ปี่เลยกูอ่ะโหตัวก็ดีกว่าลาวิอะลงก็ไม่หลบตรงเนี่ยไอ้ขาจะตัวอ่ะเปลี่ยนไลท์เสียอ่ะอะลงเป็นโอเพ่นแมนเนี่ยอ่ะจ้ะอะลงก็เลยมาอ้าแล้วตัวรู้เลยป้าไม่พ้าหน่ายพี่รอบนี้มาเลยตัวค้านหน่อยมั้ยรอบนี้สมมุติว่าตัวประสาทนี่เนี่ยอายชื่อมีสู้ท้าเนี่ยเป็นแชร์ไซต์ปีนตัวลาวมาแล้วกูอ่ะแอนเลยค่ะเนี่ยป้าพามแมนจ่องนี่ป่ะเนาะแมนเอาปิสิตั้วมามาว่าตูรู้ใส่อ่ะแมนจ่องตั้วพาป้าว่ะกูตั้วมามาบอกตัวกูไม่ลาไปมาอะลุงต้มเนี่ยสั่งอ่ะป้าอู้มาแกแอนกูตั้วพาควายไปมาบีบิล่ะไอ้อะไรอเมียไม่ได้ติดอ่ะควายมาแจ้ไอ้น้องวินบีว่าบีวายบวยอ่ะดิควายมาบีบิล่ะကိုရမမလည်းရေးမကြည့်တော့ပါအသေးစိတ်လုံးပြည်နေပြီအဲ့ဒီလုံးကြီးကျဟုတ်တယ်ဘန်းကြောင့်တော့ဝင်ဖို့ဟဲ့ဟဲ့မနောက်နော်မနောက်မနော်ဘန်းကြောင့်တော့ဖုန်းကြောင့်လေဥကြိုက်ခင်ဥပေးပြောကြိုက်ရဘူးยาไล่ได้ดูดิเฮ้ยคลีเล่ยอเอ๊ะไม่จ้าเล่นเนี่ยแท้จริงเหรอมันอ่ะติตู้อยู่มั้ยสู้อยู่ด้วยยะนี่ดิล่ะตู้อยู่มั้ยสู้ยังงาไม่จ้าเก็บนี้เหรอแล้วมันนี่โนสมาร์ทนี่อยู่จองพวกเฉิงซ่าเลยตู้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 นี่เราไม่มีรอบดีป่ะเข้าไปน้าเลยไปมันนี่อ่ะมาหนีได้สุดเอ๊ะอ้าวตุ๊ยบาลุตะเยตุ๊ยอ่ะจาเนี่ยมั้ยบาเลยอ่ะแกๆนี่เยฟ้องว่าหนีมามั้ยจนป๊อกป๊อกป๊อกมาหมดป๊อกเซ่เลยมาแล้วเหรอเยอะทีวีช็อปปิ้งเนี่ยเพิ่งชัดแต่ป๊อกนี่น่าท้องเนี่ย yes ป่ะเลยตอนเนี้ยตัวมายาไปโอเคโอเคยาไปตั้วรอมั้ยอ๋อคุณน่ะว่าแป้นแป้นมาหัวแล้วสว่าดีลุยป่ะดีลุยอ่ะดีเอ็มมาตะนั้นนี่ต้อนนั่นด้วยสิป่ะเลยแล้วก็สกาฉะโตเปียไอ้
啊。哎，奥卡变没？哎，奥卡。哎，奥卡变，哇哇，我白鸡耶，谁多问我了？明天要的话，我问嘞。哎，卡变你路为路苗，哇，我白鸡养路。给给出钱也变他那边没出钱，啊？三倍的了，我三倍的呀。不要，你不不要了，我不给了。啊，别人家那些嘞，比俺娘也没，只个妈娘被白骨们抢走了。俺娘也爸爸被人家弄掉了，比文才家爸爸被人家弄掉。我的卡嘞？啊，背的 ，extension 太牢固，卡在土里了。extension 太牢固，三背的，三天三天是背的两点。PC 呢算你要的吧，怎么样 ？PC 呢算你。สามีพ่อหลานเตียนซาจอยพี่นั่นล่ะมาปิ้งได้ยังไงล่ะยูนิเวอร์ซิตี้อะมาปิ้งได้ยังไงมาไปแต่ทีนี้ดีนี่ sorry เขาเด็กตัวทีนี้ไปเอ๊ะไปตัวอะไรมันลงหัวภาษาอะไรปีอะดิมันจ้ะที่ตาลงต้องยาลิซันเนี่ยคนน่ะต้องชิมไม่อะเราต้องดูแม่ทีนี้มาเนี่ยเดินมาปีเดียวมาเส้นยัดเด้มาเส้นยัดเด้ไอ้มาเนี่ยเดินมาปีเดียวน้อยไอ้เรามองไว้ยันดีอันนี้ปลาลูกลูกถึงเท้าจานเนี่ยตามมาตะไคร้ตั้งอะไรเนี่ยเศรษฐีเก่าอ่ะเศรษฐีอ่ะฟอยาดีทุกเรียทีนี้เราอ่ะเป็นกองมาเล่าหน่อยเนาะรู้เน้นนะเว้ยเน้นเล่นนะสามมาพี่บีบีเอ้ยได้แล้วจ้าจิตีเก้าเมทูเมคู่บ้ากาหาที่คู่เชียงตัวคู่วันเมมาเฮ้ยไอ้มาแซนเนาะทีเราจูซาบะเปลี่ยนมาเลยอาสุลุเชนอามีมาบะเอามาเลยวันวันเลยวิโยเอ็นจีเอ็งเราหนีไปสังเกตซีรูดูเราจูซาจ้าโอเคยาบียาบีแมรี่ยาดีเจตัวลุมยาแต่ตัวเราช่างในจอยเอ็งเนี่ยจะขาไปตัวอีสัวดีเจมาไกลเลยดิซีและเจมาชิลุพงจังจีหัวยาเมเอ็งยาเมเอ็งพูดเลยเอ็งกูไหนล่ะเส้นแล้วมันตีพูดนะเอ็งยามีพี่เคเรนยามีเคเรนจะยัดตัวมาส่วนตัวเอ็งตัวเอจะเน้นดูเรียมยาหรอกทีนี้บาเป็นมามันเล่ายาดิวเจ้ามาบัวยาโอ้ปีเดียร์ไล่ย้ายคู่บ้านเลยย้ายยี่กันตายมาเต็มสิยี่กันตายก็เถอะคนจำนี่ลูกลงมาปีใหญ่ฮู้รู้ล่ะงาดีเนี่ยดูมามาจำมาไอ้ยาท่านเอาใจเลยอีชิเซนเนี่ยเฮงโซรุนเนี่ยนี่ทำเนี่ยงาสุดตัวเองเนี่ยมันจะแบบยี่ห้อเนี่ยตี้ยาเป้ตี้ยามาตะคู่เลยยาอ่ะเส้นหมูอ่ะเราท่าเลยบาร์เราเนาะเส้นหมูเส้นหมูอ่ะเฮ้ยได้แล้วแท้ใจลุงยาวใช่ไหมจี้ยาโอ้มาเจ้าบ่าวมาเมียนี่งาเราพี่พี่ดังดีน้อยหมูเฮียดีน้อยเฮ้ยชอบตอนนี้ใจลาลาลาดีมาเวสาจุ่มเหมือนนู่นอีวอันน้อยดีไอ้น้อยดีอุ้ยเออจะน้องสีลาสีเจ๋อหรือดีบ้างเลย
ခေါင်းလောင်ရှိအဲ့ခေါင်းလောင်လည်းဝယ်ရမဟုတ်ဟိုနီးစီရမင်းအဲ့တောင်အဲ့ဒီပြလားဘာနော်မလေးကအဲ့နေပြီအော်မဟုတ်ဘူးတကားပြောโอเคဘာနော်မကြီးကအဲ့တောင်အဲ့နေပြီမရဘူးနော်မကြီးဘာလို့နိုးပေးလဲအာโอเคငါတိုးလေးကတနာပါအချိန်ပြည့်နေသီးလားသူ့မှာအိမ်ကြီးမရှိရှာโอเคရပြီနွားတွေမြင်းနေမြင်းနေခွေးတွေကလည်းအဲတဲတွေပြည့်နေပြီအာโอเคငါလောက်ရမှာပစ္စည်းကောက်ရမှာပစ္စည်းရအရန်တွေများနေတယ်ကောမန်နီရလည်းမတက်ဘူးတိလားငါမှပြန်ပြန်ထွက်ပြန်ပြန်ဝင်နေရတယ်ရဲမဲနဲ့ဥဖြိုးတဲ့တန့်စီအောင်ဇန်နဝါရီလပြည့်ညီညီလွယ်ကောင်းစုတို့ရဲ့ freedom ကြီးမှာထိုက်နေအကူအစိုးကဗပြားရရဟိုပါလဲဘဲစီစင်မှာဆိုပေါ့နော် channel မှာပန်းပန်းနှစ်ထုပ်ဆိုင်ရင်ရပြီခင်ဗျာပန်းခင်းနှစ်ခင်းပေါ့နော်ပြီးခဏထားပြင်ခဏထားတာလေနှစ်ရက်သုံးရက်လောက်ကြာရင်ပြားရည်လာရဲ့ခင်ဗျာဒီခုကိုစားတဲ့ပွင့်ကကြတော့ကျွန်တော်တို့ပါဝါဘယ်ရီလိုချင်လို့အန်နာအန်နာကိုမြှားခေါ်တာပဲเนาะပြောရမှာဆိုတာအန်နာကိုမြှားခေါ်တဲ့အစီအစဉ်ပါပြီးတော့မှလीအခု Google ခေရောက်มาနေတိလားအဲ့လိုသူတို့ event နေလို့เนาะအဲ့လိုမျိုးဟိုပါလဲအဲ့လိုတအိအိဝင်ဝိုင်းရင်သူတို့စကားပြောနေရဟာလေအဲ့လို story လေးလေ Google ခေရောက်มาကျွန်တော်တို့ Google မှာ share ပြီးဖတ်တော့มาเนาะကျွန်တော်ငငယ်တော့မတွေ့တဲ့ဟာအများရှိလို့တိလား Amazing ဟိုပါလဲရတမကြီးလေဒူးလာပါလားအဲ့လူကြီးနဲ့တတ်တတ်တဲ့ဟာတွေမဲ့ဟိုအများကြီးရှိတယ်ရောကျွန်တော်တို့ငငယ်တော့ဆိုကျွန်တော်ချစ်ကောင်းပါလေးတွေအော်ပဲကျွန်တော်တို့လိုက်ပြီးတော့ကြည့်နေရဆိုအချားရွာသားရွာသူရွာသားတွေနဲ့ပတ်သက်တဲ့ဟာတွေအများကြီးလွတ်ပါဒါမဲ့လေကျွန်တော်တို့ကကင့်မခံရပါဘူးသုံးနှစ်သုံးနှစ်ပြည့်ရင်စတင်လို့ရတယ်ခလေးရောမိန်းမရောရထားမူမေးထားပြီးပြီဆိုကုန်ပြီလားဟဲ့ငါခုတာကုန်ပြီလားဒါပဲလားခြေလောက်ခြေလောက်နိုင်တလောက်လောင်းခက်လိုက်နိုင်တလောက်လောင်းခက်လိုက်သူတို့ကအရန်ပွင့်လာပဲတိလား၃ရက်တစ်ခေါက်လောက်ပွင့်နေမမလေးမအားရအောင်အမှန်တကယ်ဒီချိန်တွေကညာဘက်တွေငါတော့များရမယ့်အချိန်တွေငါများဖို့အချိန်ကိုမလောက်ပမာဆွေးပူတီတူကြံသေးငါခွေးတွေများตายရလိုက်တာကျအဲ့နေပြီငါစူးစားနေနေတော့အဲ့ကောင်းတယ်ကောင်းတယ်ခွေးဖြစ်ရကောင်းတယ်မကြီးအဲ့တွေ့လားငါအလုပ်ကိုစူးစားချိန်မှာသူတို့အဲ့ခွေးဖြစ်ရကောင်းတယ်嘟嘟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 嘟还没买车呢我老了啊谁老了没买车呢喏马哈也没马哈也没啊老板呢贝瑞的龙沙大的呢贝瑞的龙沙大的呢把路海马呢马哈呢老板老板米哩เอ้มาลบานะมมูบานะมมูบานะก้าวนี่บายแกอ่ะเจตั้วชูแล้วมันจะมันเปลี่ยนท่าแล้วจ่านี่มาซุ
ha nao jan ko so de a lou ma pi yo ai kha jan ba nai thi ye chou pi tan pie pyo ai te pie ai ke mosco ale ha ba lo ma dai na ma me yu le khmyar ale ha yo lu pu le khai ma mi da chan lo so ale ha tain lu mi ya cho so wen ne labai ne yi ku mai yo me me ni ya me sai naung san khan ne ngia so ke ke 900 di chain ye me ne chan lai la pi lu yu le so to a me sam jet freedom human ne ရဲမဲနဲ့စကားမပြေနဲ့ပြီးပါရဲ့ခမညာပြီးပါရဲ့ခမညာကြရပြီတော့အိတ်တော့မယ်၆နိုင်ပြန်ထပြီးအလုံးလုံးမယ်၆နိုင်ပြန်ထပြီးအလုံးလုံးမယ်သေပြေသေပြေအိမ်နဲ့အသေးပြေရေးရှိရင်မိုက်တယ်ဒီတော့မှပြန်ထွက်လိုက်အော်မြို့မြို့ငါအစာကျူးလာမယ်ကျော်မြေကြီးရောကြီးရောခွေးလို့နိုးကြတယ်မရှိဟုတ်ကြာတော့မပြီးဘူးလေအစ်ပါဟောမလည်းပြဖို့ကောင်းမပြီးဘူးကျဲငါစူဆောင်းထားရလေကဲအိတ်မယ်မင်းလေးကြံကလည်းမလာရသေးရဲ့မလာရသေးရဲ့ပြင်းနေကြတယ်နဝရီးတဲ့ဟဲ့ခုတလောကလေဘင်းနဲ့ကောင်းသွားတော့ရေမျိုးတွေတောက်တော့ရေနေတော့ရတာမရှိဘူး No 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 တဲ့လားချောင်းနိုင်ထားတဲ့လားမိုးရပါတရက်လောက်မိုးရပါလားဟောရန်ဒီဘုမယောနီဘောကိုပြီးဆိုအစ်စ်ဖြစ်ရတယ်အော်လာပြန်ပြီငါဘာလို့အဲ့လိုလဲဆွဆွဲနေသူများကသူများအောင်နေတယ်ကိုတော့ဖြစ်ရဟုတ်လားဒီဒီခတ်တော့ပဲအော်ညီညီเอาไว้ทับดีมาตัวเล็กๆเอาไว้ทับดีอะเหี้ยพี่อยากมาตัวมวยอ่ะตัวอ๋อซ้อนอ่ะบาเนี่ยตัวมวยตัวเล็กเสียบายะเลยสอตัวมวยอ่ะบายเค้าเนี่ยอะเปียวหมดเลยโอเคยาดีเนาะปุ๊บพี่มันเนาะอาลอพอดมาโอเคตาบีเนี่ยงาปี้รู้สิยินลาพี่รอคลีมวยกันดิงาเลยไอ้หนูชื่อหน้าเลยอ่ะนี่ตะหมอกดิเอ๊ะเมียของโน่นเนี่ยโอ้ my god ปุ๊บพี่ล่ะปุ๊บพี่เนาะอะไรเนี่ยข้าวอ่ะไม่ก้าวคุยตาคุยตาเลยอ๋อคุยตาเลยแล้วก็ไปได้โอเคโอเคโอเคนี่โอ้ดีนะคู่กันเลยพี่เลยจะนายอย่างเราอ่ะ
ပေါ်လာသေးရဲ့ okay okay မေယဘာလို့ဆဲဥမာမေရီကိုပေးဖို့တိုင်ထားတဲ့အပင်လေးရှိသေးတယ်အဲ့ဒါဘယ်လိုလုပ်အောင်ကောင်းလဲဥရဘယ်လိုဖြစ်လို့တော်တော်တန်ရောဘာလို့မရဒါလည်းလုံးနေမှာဟိုဘက်မှာစကီလေးနှစ်ယောက်သွားပြီးလူကူလေးရအသေးမပြည့်သေးဘူးမောင်နေပြီစပရေးမှာခေါ်ခိုင်းတာသူမနောက်မနောက်အေးလက်လိုက်တာအဲဟိုပေးဘူးအန်အန်เอ๊ะทําไมเราไม่มองเดี๋ยวช้าละลาบีกำมานี่อ่าเดี๋ยวสุดไล่တော့ဒီနေ့ရောက်နေหนีไล่တော့เดี๋ยวဒီနေ့ရောက်နေหนีไล่တော့ငါဥပေးနေเนี่ยนั่นน่ะဥပေးထားတယ်你我恰烏比沒有恰烏恰烏你來的你來的喲一個半你站呢呀你喲打比美麗是多怕呀Mary Mary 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 Oh ပြီးလို့ရှိရင်ကောင်းပါလေအနက်စမစီလည်းတွားလို့ရပြီပန်းနေပန်းနေပေးလို့ရပြီနက်စမရွှေရည်မြက်ပိုင်နဲ့ Hello baby ကျေးဇူးတင်ပါတယ်ရွှေရည်မြက်ပိုင်နဲ့တူလားငါ့ဘာ baby ရဲ့ချစ်ဆန်းဒီဆိုလည်းဒီလူကြီးကအလောက်ပိတ်ပေးမှမသိဘူးMary Mary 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 สีกูตั้วแม่ Mary สีกูตั้วแม่งาหลอดีละเมียณีได้เลยดีตามมาเลยเอาไปโจซาเนาะปังงี้นี่ซุชิงงาเนี่ยเราฉิดิเลยเยดิตาเนาะเอาหลอโจซาแค่ได้โจอาจะคู่หลอชั้นตานี่ยานาลุยผิดจับนาลุยผิดจับมานี่อ๋อเปลี่ยนตัวอีกเดี๋ยวน้องเปลี่ยนสีตั้วแม่นัดเดียวสิตั้วเลยตรุบแบบก็ไม่ติดอ่ะไอ้หลอนี่2รอบ2รอบมาเลยมะล่ะ2รอบลงพาเออพี่ซี้ไปเนี่ยจริงๆตรุติได้มะอ๋องาออกจ้าลาแจกไปแล้วตัวเมียเนี่ยก็ไปเองมาสึกกောက်ได้หายไม่ชิอีซี้เว้ยแจกกูไปเนาะเมลีโซแล้วเนี่ยตู้ไอ้วนๆไปแล้วไปเนี่ยดิล่ะอีซี้เว้ยอ่ะเลยทีนี้อ่ะสั่นไปไลบรีไปล่ะซันเดย์สิอ๋อไลบรีขึ้นเนี่ยเมรี่อ่ะแบบมาชะเสียมั้ยโหไลบรีมาเว้ยตัวอะเนี่ยตัวแบบเนาะไลบรีมาเว้ยเมรี่อ่ะยอแล้วแม่เนี่ยปิสิเนี่ยลาบีแล้วแม่เนี่ยปิสิเนี่ยลาบียอยอเนาะได้คู่พี่รู้สิแป้นนี่ตั้วพี่แล้วเนสมานี่ตั้วพี่เนี่ยแล้วมวยบีบีจั่นแต่เจ้าอู่นี่ก้าวหมดจั่นนี่เนาะพี่เห็นโอเคดาเปียวฉิอ้าฮัลโหลดาเบียวนี่ดาเบียวเปียวลาไรดาเบียวเปียวเลยลาไรดาเบียวเปียวเนาะแป้นตั้วไปมั้ยแป้นๆเป้อ่ะมาลากုံเนี่ยอกုံรอดคิ้วรอวินด้าสู่อกုံรอดเย็บติอ่ะกูมาหีซ่าชุบนี่ฮะนี่เจ้าอู้เมยูลุบได้ห่าชื่อเลยนี่ตูรู้สิมายากดีล่ะอ่ะล่ะบาเอ๊ะฮะเดะมาဒီမတ်တက်ပါကြီးလေအဲ့ဒါဘာမှရှားမှာ
ဝင်းတန်းမှာရှာမှာမဟုတ်ပါဘူးဟုတ်တယ်နော်ဝင်းတန်းမှာရှာမှာတဲ့ဟုတ်ကဲ့ဟုတ်ပါသူတဲ့ပါသူရှိတယ်လက်ရှိမှာဒါမှမရှိโอเคအဆုံးလေနားမလာကဘူးဝင်းတန်းကြိုက်ဟိုတောင်ပေါ်ကရေခဲတဲ့ဟာကြီးမှာတွားပြီးတော့တူးဝတ်မှာတင်တယ်လားကောင်းလား
回来嘛，挂了。PCR virus 该你录制你的初见，初见，初恋，初恋，哦，那个嘛，那个 Emily 也要一语。Emily Wu， 今天呀，一千大亚多尼，西多准，我来录多米。哦，阿松啊，啥子裤多穿呀？啊，弟弟裤不穿哦。明天再来，硬穿多穿点。你看我诶，硬的时间 extension 啊，宝。给，我也把衣服变啦。阿拉比，阿努阿姆阿拜，哎，对嘛，阿里阿姆多阿嘛，杜西嘛，哎，拜基拉比，哎，古。有有，拿这个啥啥特别呢？哎，大力大力 ，PC 的，多力呢？对了，哇哦，飞机啊，多来比。我一般本来一只我们两个的，咱们我两个的。你哦，老老实，老老实，把老老裤子穿上哇哦。那个，哎，他在家里老阿妈洗呀，那老母在冷泡呢。家里呀，好阿弟嘛，看呀，我母拉乌母拉乌，凶杀凶杀，弟嘛凶杀。你说老阿妈明年能过几年？班里，哎，班里有多必要没？班里有多必要没？但是那天那片地里人就那晒太阳，尤其是帮忙搞些的。如果领导刚来，那当然了，还要忙。ตีอยู่มันก็ไหนไม่ผิดว่าคนนี้ไหนโอเคฉันจะรับเล่าไทยอะไรโอ้โอ้ล่ะนี่มันเปลี่ยนได้ทุกอย่างเนาะเอาล่ะเซมาแต่ฟ้ามองเว้นเดาหมางายต้องสิทธิ์เว้นเดาใจต้องไม่มายต้องสิทธิ์ที่ที่อย่างนั้นก็เลยปั่นเราจะชี้กองมาแล้วตีย่าเราหมุนใหญ่ก็มากกว่าที่ไหนฮันโนซอยพี่ไอ้แฟนนี่ได้เงินมาตบีย่าเราแล้วก็เชมชิโร่เชมชิโร่เจสติคอนน้ำมันนี่ฮ่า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 我呗，白鸡也生了标。他大嘞，伢做嘞，那是嘛，啥都不对了。那是嘛，伢做嘞标。嘿嘿嘿，老板，嘿，老板，老板，老板，意思呢？哪里有沙包买追你？才买这种油瓜。才买油瓜。
သွားချိုးရအောင်တော်တော်တော်ကြွားတော့ဒီချိုးကဲရေချိုးရဲ့အချိန်ကောမတ်ဖတ်မယ်အခုမှန်းသားပါရေချိုးရဲ့အချိန်တွေ့ရအောင်အန်ဒွေယိုကဲကိုနိုင်ဆယ်နိုင်တိချိုးမယ်ရိုနေနဲ့ဇော်ဝဲတို့ခိုင်းနေသည်မိုးခဲနဲ့အတတကိန်းဖိုင်တတဟုတ်တယ်ခင်ဗျအမ်မူလေတာတတကိန်းဖိုင်တတခင်ဗျကျွန်တော်လည်းတခြားမသိမိုးခဲနဲ့ပြောပြလိုက်ပါအောင်ကျွန်တော်နားမလည်လို့ဒီဖလိုးရဲ့မောင်မောင်မောင်နဲ့ပိုင်းနဲ့ဇွန်လင်ခင်မီရဲ့ shine လေးမောင်မောင်မောင်နဲ့ခိုင်းနေစီဗမဲမှာလေလဝကြီးရဲ့ဂိန်းနဲ့ဆော့ချင်တယ်ရောင်ကြီးရဲ့ Oma Life ကြည့်ပြီးမှဂိန်းဆော့နော်ခိုင်းစရာဆိုးတဲ့ရှာကောင်းမင်းနဲ့အကမင်းမမိမရဲ့အပိုင်ရနီလာစီတူရင်းနဲ့ KLKL နဲ့ကြက်ဥကောင်းတော့ဟောက်တာပဲကဲကြက်ဥတော့ကောင်းမယ်ကြက်ဥကောင်းပြီးမင်းဖြစ်တဲ့တီးတော့မှာတီးလာမြက်ကုန်းကြီးလှုပ်မယ်မြက်ကုန်းကြီးလှုပ်မယ်ရောင်ကြီးရဲ့နှုတ်ဆက်ပြီးပြီလေရောင်ကြီးရဲ့ဘယ်နှကနှုတ်ဆက်မယ်ရောင်ကြီးရောင်ကြီးဘယ်နှကနှုတ်ဆက်မယ်ရောင်ကြီးရောင်ကြီးရောင်ကြီးပြီးအမခရမ်းချင်ခရမ်းချင်ဒီမဟုတ်ပါဘူးခရမ်းသေးတယ်ပေါ့ကောက်အောင်ခရမ်းရောင်ရှိရဲ့ဒီမလို့ခရမ်းရှိရှိရဲ့အဲရှိရှိဟယ်လိုရှိရှိငါများတယ်အနေဟိုဘီချ်မှာငါများနေတဲ့လူကြီးကိုစကားသွားပြောရင်အနကားပြီးတယ်ဝယ်စရာလူFriday တော့တေးချာကျန်တဲ့နေ့တွေကဘယ်ချင်းရှိနေအမလည်းမမမီခုနှစ်နာရီနေ10နာရီအတွင်းမှာရှိတတ်တယ်အဲ့လိုကြီးဒါလေးအကုန်လုံးလောင်းပြီးပြီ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 โอเคဟဲ့ sorry ပြီးနာပဲမစိုးပါဘူးငါတော်တော်နောက်ကျမယ်မဟုတ်လခွေးရလေးဖင်းထောင်ရဲ့အိတ်နေရမြေရစိတ်လာငါကြအလုပ်တွေလုပ်နေတင်းရအိတ်ဟုတ်လားခွေးမကုန်ပြီနော်ကုန်ပြီဒါလောင်းနေတော့ကုန်တယ်လောင်းသွားတယ်โอเคပြီးတော့ပြီလို့အဆိုအိတ်တော့ไอ้ตําแล้วเนี่ยลูปูเล่เนี่ยล่ะแม่เพี้ยอ๋อแจ๊กอุกกอมแจ๊กอุกกอมแจ๊กอุกกอมแกเพียงกูมาพัดมิเด้ห่อเด้อีเจเนียนนี่ส่งนะปลาเหยยาบีคะเนี่ยชิชิก้านเจมาบีชมาห่อเด้ตูราอ๋อเนี่ยมูคูทูทวนน่ะเฮ้ทั่วเวเนี่ยโพสันน่ะอุกกอมเมมยาซาทวนโพวาตันแชมิฮัลโหลปลาเหยยาบีปลาเหยเนี่ยแชร์ยานี่บีကျွန်တော်ဆမ်းမလောက်ခလေးရရာရီရကြာကြီးအဲ့နပိုးလိုပလက်တီတူလားကကငါလည်းတော့အိပ်ပြီခွေးကဘာလို့မဆမ်းလဲအိပ်လိုက်တယ်အဲ့အဲ့ဒါပြောရလीအာနေခွေးကငါပြမန်းနတိုးကမယ်ဘလို့ဆိုးကဲမယ်တကယ်ပဲကဲတောင်မော်တော့မတတ်တော့ပါဘူးနက်ဖြက်လောက်ရမယ့်အလုပ်ကဘာလဲဆိုတော့ဟိုကတတားဘာလို့အိတ်တို့ချက်မယ်နောက်တစ်ခေါက် extension ပြီးရင်နတ်စမကိုတန်းနေထိုင်ခံပေးမယ်နတ်စမကနတ်စမကိုပန်းနေထိုင်ခံပေးရနတ်စမတဲတတော်လူသေးရနောက် Karen တဲတတော်လူသေးရ Karen ကတော့ငါမယူပါဘူး Karen ကတော့မပေးတော့ Karen အရင်ကြာနေလာအီမဲကိုဖြိုးတော့ခိုင်နှင်းစီလန့်စ်လော့ဆိုကရှိရှိရမိုင်းတို့တော့ဒုက္ခချင်းတော့မရှိချင်းတော့ကဟိုပါပါလေစူပါမားကတ်ကဝယ်ရတာလीငါးရောင်ပေးရတယ်
ငါးလောက်ပြီးရအောင်ညိုငါ၃ဂျီမှာညက်ရအောင်မွေးမွေးဟာနဲ့ချက်မစားသေးဘူးလားဟင်းကဒါနဲ့ချက်လို့ရဘာဘာဘာ recipe ရှိလဲမသိငါ့ကိုဒါနဲ့ခုတ်လို့ရညို back to nature ဒါနဲ့ဒါနဲ့လို့ရရတာကဒါနဲ့လို့လို့ရတာကဘာရှိလဲဒါနဲ့ဘယ်မရဘူးนี่ซะโอ้ทานิโกะทานิโกะชูการ์เยซอสซอสเยซอยซอสเยแท้เยเนี่ยนอกฟามิกาเยซอสคิวคัมเบอร์เยนะสิมาอะไรนะโดเซ่ไม่ใช่ถ้าเนี่ยฉะลุยาล่ะคะไอ้คาร็อทคิวคัมเบอร์แซนด์วิชเนี่ยเนาะน้ํามันเป็นกาผัดทาได้มั้ยอ่ะโดเซ่ยิงฉะแต่เป็ดโกเซ่ไล่แล่แล่ดิวก็วินเตอร์วินเตอร์บักกูยาเห็นเนาะอศีบีวะดิล่ะเอ๊ะงาๆหนูปุ๊ละกันนะตะคู้ไปเนาะหนูปุ๊เยอุมาหมายไปตีนี่เนนุคู้ไปแล้วไดมันหนูปุ๊เลยไหลคู้คู้ลูกคู้ละจัดจิมปุ๊เลยอ๋อแลมป์ช่องนี่แหละคู้โอ้คู่โอ้เอ minute 40มาตะคู่คู่เลยโอเค good good ลูกปุ๊เลย good นะมาอาโกตะจีเนี่ยขอท่าเนนูอะดอกก้าวๆไม่เล่นน้องงั้นเนี่ยตื่นเลยเอ้บายจีนี่ไปมาตลอดว่าตกเพี้ยนน่ะว่าตกเพี้ยนเนี่ยတော့လို့ကျွန်တော်လုံးစင်ပါ။အော်အော်နေရောမင်းကြီး။အချင်းကြီး။ Okay. ဟာပြော။ပြောင်းထားရရင်ငါ့မှာနွားကြီးရောပါလေ။ Hey. Hello. Hey. Hey. No, no, no.เออจูไทกาเนี่ยนอกจาก19ရက်ကိုငွေးပြီးရဲ့အဲဆိုဝင်းတားရဲ့မှာငွေးပါပေါ့ညောင်ကနုံညင်းလို့ရနေလားနုံညင်းကြည့်မယ်မရတော့โอเคโอเคရတယ်ရတယ်နောက်ထပ်19ရက်နေမှာငွေးမှာဟာ19ရက်နေမှာငွေးမှာဟုတ်ဘူးလောလောကောင်းကောင်းလောမမြဲလောတော်တော်လောเนาะโอ้นูตอนๆตอนๆเนาะกูเนาะกูเลยหนักเอาพอได้บ้าซอมันแน่นี่ยังย่อไม่รู้ป่ะเนาะจันน่ะหลุยอ่ะอแท้ไม่ปี้ดีอ่ะจ้ะอวาวาเลี้ยงอ่ะอแท้ไม่ปี้ดีดังแม้ขอท้าไล่ดิบ้าป่าวันนี้อ่ะไปบ่ต้มมวยမိမယူပြီးပြောတာမှားလို့ကောင်းပါလိမ့်အောင်ချန်ကြီးကမင်းဖုန်းခတ်ဒူဘီကိုနိုင်ဝဲထောင်းနဲ့ငေါတာကိုပုတ်ပြီးနော်ဟဲ့အေးဟာမင်းသားပဲအလုပ်တင်လုပ်တာကဲဒီနေ့အန်းကအသေးကိုအမိအကြည့်တင်မယ်အန်းကြီးမြို့ပေးဖို့ကစက်တင်လို့ရတယ်ကိုကြိုက်ခင်ကိုကြောက်ဥပေးပေါ်မှာကြက်တင်မူရတယ်အစဲကောင်းလို့ရှိတယ်နောက်ဆုံးလို့ရှိရင်ဥအင်းနဲ့တို့ဖိထားမယ်ဥအရင်ကြိုက်ငါဆိုကြက်ဥပေးကိုကြိုက်ဘူးမလို့ကြက်ဥပေးလိုက်စဲကောင်းလို့ဥပေးချင်တယ်ဟာဥကောက်ရအရင်ခတ်တယ်
တယ်ဆယ်ခါလုံးပေးနေပြီဥကရွှေဥလေးထားခလာမိမမယူသေးဘူးလားတဲ့အစ်စေးပေါ်လူလူကြီးလောက်မှာအကြာကြီးလူလူကြီးလောက်မှာလူလူကြီးလောက်ကမိမယူနေကြည့်ဦးလူတော့မရကျော်တလုံးရင်ယူပါလိုက်ဒီနေ့နေမှာအသေးကြီးရတော့
ရလာလောပြီးနေအမြင်ချင်တယ်နော်တပောင်းဝဲတအားများလေဒီမှာငါ6000ရဖို့ငါပင်နေဗနခင်းအောင်စိုက်ပြီးတော့ရိတ်သိမ်းထားရတယ်ပြီလားကဲမေရီစီပြေးလာအောင်မေနွားကျက်ခွေးမြေအော်ဘီဝိုင်းโอเคလေဘွင်းကိစ္စအရင်ကြည့်ပြီးမှရှင်မေရီစီပြေးနိုင်ထိုးရင်တစ်ခါကျက်တယောက်ရင်ကျန်တဲ့ baby တနာပါတယ်တဲ့အေးငါလည်းယူချင်တာပေါ့啊ဒါပေမဲ့လေဒါပေမဲ့ဟောပိတ်တာပိတ်အိမ်ထိပေးမယ်အေးမြေမောဥတုရဲနဲ့မင်္ဂလာပါအဲအိမ်ထိကိုဖွန်သွားကြမယ်တလားသူလည်းမကြခင်ကြီးတော့မယ်နီးတော့မယ်သူလည်းသူလည်းငါအပင်ရနေရရဟိုက်ထိုင်ပေးတယ်နဲ့သူလည်းတော်တော်ကြီးတော့ဖြစ်မယ်။ကောင်းယူခြင်းနဲ့ဘေးမယူတာဒီကဲရ။စီလီရငါတော့အေးငါပြောရမလို့။မင်းနီယာ။ဟန်ဝင်းသားကြရမြားမယ်ဝင်းသားကြရငါမြားလို့ရ။တပိစကာရရကြတော့ဟောမဖြစ်ဘူးခင်ဗျာ။ဘီစကာရရမခဲပါဘူးရှင်ကအဲ့လိုဆိုဘီစမှာမြားရမယ်။ဘောစေမတော်သွားတော့မှာဒီပန်းကြီးရဲ့ဒီပန်းကြီးကညှိုးတော့မှာကြောင်းနေလောကောင်းတော့ခုနိဘာမှမရောင်းရသေးဘူးမသူတို့ကိုကြည့်ပြီးလို့ရှိရင်ကျွန်တော်29လောက်ဆိုရင်ကွာတီးတီးပြီးရဲ့လူကြီးအတီးတီးပြီးရဲ့အပင်ကြီးက3ရက်လောက်မှထက်တည်ရလीဆိုတော့29လောက်မှတီးရဲ့အပင်ကြီးကိုကျွန်တော်ကရိတ်ဖြစ်ပြီးတော့30မှာဆိုကျွန်တော်အလုံးဝအားဝါရောဆိုရှိသမျှအကုန်ရှိမှာကျွန်တော်မရေလဲရတယ်ဟိုဟာပေါ့ဝင်းတာကြလို့ရှိရင်တော့အကုန်ခုံးတော့မှာကွာဒီလားအဲ့လို့ဆိုဆိုတော့30တော့29ည30လောက်ဆိုကျွန်တော်ငါးကောင်းကောင်းများနေရကဲဒီနေ့တော့နေအသေးကြည့်ပြီကွာငါတည်ရစိတ်နော်စိတ်ရနေနေဝါတော့မယ်ငါတည်နေငါတည်နေတယ်စိတ်ရနေနေဝါတော့မယ်မောင်လာဥစီမရောက်တာကြာလို့လားငါ့ကိုစိတ်ဆိုးနေဘာပါတော့အမဝါဘာဟာဟာဟာအချစ်ရဲ့ဟဲ့အာဝါသားကြီးပါသားပြီတဲ့လားပါသားပြီကိုအာမန်ဒေးဆိုကွန်ဖက်ဆုံးလို့ရတယ်ကွန်ဖက်ဆုံးလဲအောင်ကျွန်တော်အမိုက်တွေပြစ်ထားရလို့ဒီလားအဲ့ဒါဒီ charge မှာလာလာပြီးတော့ confess လုပ်ရအဲ့လိုရှိရင်ငါအများကြီးရငါအများကြီးရပေါ့နော်မဟုတ်လို့ရှိရင်အမိုက်တွေရတဲ့ chance ကများရဲ့ပါဝါဘယ်ရီပါဝါဘယ်ရီငါလုံးမရှိရခင်ဗျအဲအနောက်မှာအနောက်မှာမိုက်ပြတဲ့ဟာလာလာပြီးတော့အိုးအများကြီးပဲရှမ်းရှိပါနဲ့လာလိုက်လည်းဒါပဲပြောညာပဲဟာလာလိုက်လည်းဒါပဲပြောညာပဲဟာမခွန်းလို့ဒီစ
surprise ဖြစ်အသေးကြီးမလေးစီတူဟိန်းနဲ့အကူတူရင်း surprise တောင်ဖြစ်ရမယ်ချက်ချင်းနဲ့မထင်လို့မရတာအဲ့ဒါကြီးကကဲလောလောဆယ်မှာဒီမှာကဘလူးဖက်တာလေးဝင်ဝဲတိုင်းကောင်းလာရဲ့ဒီမှာဘလူးဖက်တာခွေးဒါအော်အဲ့တက်တက်ရမှာလားအခုခွေးပြန်လာခဲ့မယ်အဆူပါလောလည်းဒါလေးကျုံလုံးဒါလေးဝယ်သွားလိုက်အခင်းနဲ့လူပုလေးကိုပေးဖို့ကဲခွေးနဲ့ကောမတ်ဖတ်ပြီအဲဒါဖြစ်လဲပန်းကဘလို့စိုက်တဲ့ခန့်ကျော်စင်းနဲ့ဥတုရဲနဲ့ထဲလဲစီတွဲဥတုရဲလင်းမဲ့ကောင်းခင်မင်းလေးပတ်ချီဝန်ဖောင်မွေးပါဘီးကပါဘယ်ချိန်များအဲ့ဒါကျွန်တော်ထင်တာကညာပတ်ဖြစ်လာပြဒါမဲ့လည်းကျွန်တော်ညာဆိုရင်မအားလာနဲ့မများဖြစ်တည်ခြင်းထက်တည့်ဖြစ်ခိုင်းထုတ်တယ်နော်တုံးသားနဲ့ရောက်ပါဒီမှာတစ်ထောင်ပဲရှိရင်မရိုင်းတာနော်ငါကဝယ်လိုက်ရဲ့ငါမင်းနာမည်ခေါ်ခိုင်းတဲ့နာမည်ရတယ်မခေါ်နိုင်ဘူးလေမခေါ်နိုင်ဘူးဟိကောမနီမတက်တော့မောအကောမနီဖတ်ပေးနေတဲ့အချိန်မှာကောမနီမတက်ပါဘူးနေလိုက်ရှင်လင်းနဲ့မလာနာကောင်းပါလေကိုရဲ့ ABF ဒီမှာဒီမှာဒီကောင်မချေတာ तू อ่ะ तू တဲရဟိုဘက်ရှိတယ်ရင်အပြာလေးဘက်ရှိတယ်ရင်တို့လောငါမလိုက်တော့ပြန်မနဲ့အကောမအချိန်အချိန်ตัวชอบตัวเนี่ยกว่าเบเจิงเบมาရှိမှန်းလဲနည်းနည်းဖမ်းရလဲခတ်တည်မနက်စမလေးဆိုလို့ရှိရင်စေးကမ်းမှာအများရှိရယ်မေဝီဆိုလိုင်ဘရီမှာအများရှိရယ်ကျမလေးဆိုသူ့ဆိုင်မှာအများရှိရယ်တည်မလားအဲ့လိုမျိုးရှိ तू อ่ะကြာတော့တနာရနေ3နိုင်မှာဟိုစူပါမားကတ်မှာရှိရကျန်တဲ့အချိန်ဆိုရင်မနက်9နိုင်ရနေ10နိုင်ခွဲဆိုအဲ့စူပါမားကတ်ဘေးနားမှာသူကြက်ကကြက်ဆိုင်အကောင်နဲ့ချင်းတွေ့ပြီဆိုပြီးရင် तू ကြိုက်တဲ့ဟာတွေကဖတ်နေဆိုပိတ်ပြီးရယ်အဲ့လိုဆိုသူ့စီကတိတ်မသွားဖြစ်ตุ๊สิอ่ะตังตั๋วแกอวายาลูกกูหรอดีมาดีมาเจ้าเนี่ยโอ้ปีเนี่ยเราก้าวๆลงพวกปีเนี่ยฮะล่ะเราก้าวๆลงพวกปีเนี่ยเนาะเราก้าวๆแล้วยาล่ะยาล่ะဖြစ်သွားပြီရှင်းလုံးဖြစ်သွားပြီ good good very good very good ဓာရီရောကြိုက်လားဓာရီကြိုက်ဓာရီလက်ပြီးရောဝါယံကောင်းဝါယံကောင်းဓာကြိုက်လားအော်တိတ်ကြိုက်ရောမကြိုက်လဲယူလကားရလို့ပြီးရရောအော်ဓာကြိုက်ကြိုက်တယ်ကရခိုးရပြီ okay ထက်တက်လားတော့တော့လုံးနေရှာတာပဲစိတ်မပြေရသိလားကြက်ဥော်ကြိုက်တာမသိခေါ်ပေးလိုက်ပါဟိတ်ဝါကောင်ဝါကောင်ကြောက်ကြိုက်လားကြိုက်ဖယောင်းကြီးနော်ဘာလေးကိုးနေရလဲဟိုလေးလည်းအဲ့လိုအခင်းနေရကုံသွားတာကြီးလည်းရှိသေးတယ်ဟာမနက်ဖြန်ဒီမှာအများကြီးခိုးရမှာနော်နင်တို့တွေခုနေရောင်းခါရမယ်ထင်တယ်ကူကူလေးယုံစားမှပဲငါးပါးမှောက်ဘာမှလည်းကောင်းကောင်းမမပြီးသေးဘူးတို့လားခူးနေရต้มจ่ายลูกปุ๋ย
ခိုးချင်းစိတ်ကူးနေတယ်ငါတကူချင်းကူးတာပြင်းဘူးဘာမှလည်းရေရရတိလာအခင်းကြီးကပြောင်းသွားတာရင်ဘာလည်းမရှိဘူးဆောင်းနိုင်အပြန်လေးကိုပြန်ပန်းနိုင်ဖို့ကူမှာနောက်ကျိုးစားသွားပဲငါလောင်းနေပြီနော်အေးနင်တို့အဲ့မက်ဖြန်ကူးပြီးတော့အမှန်တိတ်ရအောင်ထပ်လောင်းနေပြီဒီမှာဒါတွေကတီးတော့မှမက်ဖြန်ချာဒုက္ခပဲဒုက္ခပဲသူတို့အားကိုးပါလေအော်拿着靠抱嘛对不对呀你妈来接我国家一哭下去我太爱你来哭下来啊对不对妈太爱你妈你对不对太爱你妈太爱你哭下来对不对妈来接我看那姑爷才问侬家呀咱们家的话你不理啊妈不是不明显啊你说不是不比呢你说咱们记得靠比呢比吧哎呦啊妈不哭为了我变完呀！不过赔钱你不能弄了。变哪边去呢？啊，侬刚刚没落户，稍稍落变呢，侬没变呢，变呀你？哪没有呢？不理。干嘛加落呢？变哪边去呢？你端出来好准变哪里谁哪里比都叫人漏所以要变你的你不出来他不乱等哪一天也出来哦是你的哪一家都行他不你点点一下他不你点点一下等哪一家对不对是你的等哪一家文章要动呗就弄了文章要动蓝包困了呀别人爱用多切比爱用多切比这样 Greenhouse 也比浪的对哎呦多切比 Greenhouse 也比盼盼盼龙 A 也比盼龙 A 好对了国家国地国家里落哭啊哎鲁布啊鲁布啊哪来狗那么说你啊老
ตั้งยาวตั้งยาวไปพายหนูละบ้ากงการนี่สุดเปลี่ยนไล่ไปอยู่ลงเนี่ยป่ะอะไรเป็นมาปลักเพื่อเพนทาวไอ้นี่เป็นงาลงลงเนี่ยเฉย แม่เลี้ยงลูกบุญเลี้ยงไปตะคุกเอาหน้าเลี้ยงสดดีละงาแกยุ่งเลี้ยงมูเลี้ยงวาลูจุดเราสั้นหน่อยมาโนเลยตัวเราเช่าหน่อยเนี่ยเราดีหลายลูกเนี่ยแกเปียกไหมอาเดนทาซีรุยอาเดนทาวาโอ แกโกมีนักเทนนิ่งโกมีไอ้ตัวใหญ่เออโมเลนอเมะเฮ้เนียวนี่ปีกันนี้มาเย่เพ่เพ่อาเพ่เนี่ยไอ้คุยเมียเนียวเออโมเลมีโมเลมี โมเลมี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 
ီပဲရှိရမယ်29ဆိုတော့နောက်ပိုင်းရက်တွေကအဲ့လောက်ကြာစရာမရှိတော့ငါငါသွားမြတ်မယ်嘟嘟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 ，毛刚看的米粒，阿嘎水水看木 ，less 了。阿江也明白的，年少欧玛拉的，今年也没看见。少别人嘞，刚打完牌别拼没他妈的，刚打完牌别拼没他妈的。三姐弟，哦嘿。不要了，你别不要了。那老师，我你得隔离呀，你我把嘞我隔离呀，我看看。那我那边有没包包？包包包那边有没包？冬天是没嘛他？哎，对对了。OK。然后再看看什么特殊呢？今天天呢？今天刚刚吃比较多呀，我们今天乌沙汤拌面，乌沙汤拌面是黄焖的。recipe 我们今天买新的，隔夜呀，今天今天吃比较多呀，今天 recipe 里我快买下几台嘞。耶，耶啦啦。哦，面有一黑哦个嘛。对了，阿妈倒下阿片，你妈阿片。
ချက်လန်းချက်လန်းပေးရတော့မယ်ဆိုကျက်ဆိုင်ရကောင်းပါလေကျက်ဆိုင်ရကောင်းပါလေကိုပေးပေးပြီးရေပေးပြီးရေပေးပြီးရေအဲ့ဒါပဲတက်လာဒီနာများချင်တော့အလုံးရှုပ်လိုက်နောက်ခုဆုံးရှင်ကောင်းမကိုယူဆုံးယူလို့ရတယ်ဒါမှမယူသေးဘူးလိုက်လိုက်ကြောင်နေတော့ဒီနာများတော့အလုံးရှုပ်ရတယ်ကူဆိုအဲအမှန်ကန်တော့အဲရောက်ကရှာမှတည်လားဒီထဲမှာရေးတာတုံခွိုင်းနဲ့အဲသူ့ဖေကသူ့ကိုမမြန်ကွာအိမ်အောင်ပြုစီချင်နေရပါတည်လားအဲ့လိုမျိုးအဲ့လိုမျိုးသူ့ရဲ့ back end story อ่ะကဲအခုတော့ဆက်ကြက်ကောင်မလေးကိုသွားကြောင်လဲလို့မယ်မင်းရဆိုမြန်ချင်းမဟုတ်ဘူးချင်းရဲ့နော်အော်အိုမီဝေးစီတူရခိုင်နေစီဝတ်တန်ချမ်းကြီးဆိုးဆိုးပေးတယ်အန်ချမ်းကြီးအများကြီးဖြစ်လာပြီးရခုံသိန်းဆိုဘာကြီးလဲအများကြီးဖြစ်လာတော့လာပြီးရောဟာတူအဝါပဲရှိသေးရမယ်မိမောင်မဖြစ်ဘူးမေရီကပူတော်မြန်နေသေးရဟုတ်လားအဲ့လိုလားမေရီကဘာလို့ပူမြန်လဲလို့ဆယ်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 လို့
င်ဆောင်းကအားလုံးကောင်းလို့ဒါလေးတော့တင်။စပီတီရတင်ရပါဆို။စပီတီကကျွန်တော်အမှတ်မိလောက်ဆို juice လေးကျွန်တော် blender ရရခါကျရင်စပီတီ juice တမ်းလုပ်လို့ရ။မေးရောမေးပြီးကိုပြောလို့မပြချတော့ဘူး။ပြန်လာဘူးလေ။ဥမာလာတမအောင်ဘာကြီးတော့။ဥမာဘာအောင်လို့။ရောင်းလိုက်ဟာကြိုင်။ပန်ပန်။လောစေ။ပန်ကောက်မှလေးပတ်ပြီ။အဲကြုံချိတာမချိရဘူးလား။ဟင်။ပန်နဲ့ပန်လေးလာနေ။ခေါက်တော့ခေါက်ပြန်ပြီးမှရမယ်ချင်။ဒီဘက်ကခုမှလာမထီရဘူးသူတို့။ဟာပြန်လောက်မှထင်ပါရဲ့။လမ်းရှောင်းနေရာနဲ့လည်းမပြီးတော့ဘူး။တစ်ခုသွားယူပြီးတော့တစ်ခုပြန်ရှောင်းတန်းတိုင်းလောက်ကြာတယ်သူတို့လည်းရှောင်း။ရှောက်ရှောက်မှန်တယ်ကောင်ရှောက်။ခိုင်းထားမတန်ဘူးလကား။ရမဝင်းချိုးတဲ့အာဝါဦးမာရဲ့။ဟိုးတဲ့အာတက်ပိုင်နဲ့join key တဲ့တော့ baby တို့ bb moon လေး free fire တောင်းကြောက်ဘူး free fire ကျွန်တော်စောင့်နေကြတယ်မဟုတ်ခင်ဗျာဒီကောင်ကျွန်တော်တို့ streamer နဲ့ running ရဲ့ streamer နဲ့ကျွန်တော်စော့သေးရဒါမဲ့လည်းဆင်မပြေခဲ့ပါဘူးရော့ငင်းနဲ့မမြန်ကြီးတော့အကြီးကဒီတိလာဒီဒီမြေပေါ်ပေါ့ဒီ village ကဘယ်ကောင်အမြင်ကက်လဲအမြင်ကက်တဲ့ကောင်လေးကောင်မလေးကိုလိုက်ရမှာဒီလားအင်းအမဆရာဝန်ကိုအမြင်ကက်လားနတ်စမောက်ယူခိုင်ကိုအမြင်ကက်လားကျမောက်ယူအဲအဲ့လိုမျိုးပါ Rick ကိုအမြင်ကက် Karen ကိုရောင်းယူအဲအဲ့လိုမျိုးအမြင်ကက်တဲ့ကောင်လိုက်ရမှာတော့တော့ပြန်လာခဲ့မယ်နေယူအဲ့ဒီအချင်းချင်းပြေးမရပါဘူးဒီချင်းမပြေးရင်ငွမ်းတော့မယ်ငွမ်းရစရာကြီးစိုက်ထားလိုက်တာမော်လည်းတက်ပြီးွားတယ်နော်ဒီနေ့ဘာလို့အလုပ်တွေလေးလို့ခန်းစားနေရတာမော်လည်းတက်ပြီးွားတပစ်နဲ့လည်းခုတ်ပြီးွားပြီငွားအိမ်ကြက်အိမ်ခွေးမြေအကုန်လုံးလုပ်ပြီးွားတယ်ဟုတ်တယ်ဟုတ်တယ်အမကူတာရကျက်ဖီကိုကောင်းလာမြို့ကောဖန်ဘောလုံးဒီငါစီလိုက်ဖို့ဩတိတ်တော့မကြံတော့ဘူးပဲ nice နောက်တော့ဆိုရပြီဟာပြန်လာတဲ့ဒီဒီမုံလာဦးတွေကဒီတိုင်းမယ်အမုံလာဦးလေးတဲ့ချင်းလေးပါလေသုံးပါလားဟဲ့ငါအိမ်မှာရှိရဟောင်းသုံးကြားရပါပြီလားကြားရရင် loose ကိုပေးပြီးပါကြီးခင်ဗျာအဲ့ဒါဒါမှ30ပဲတက်တာနော်ကြားရရ50သူတို့ပေးလိုက်တော့30တက်တယ်အန်နာအန်နာငါစောင့်မျှော်ခရိုင်အန်နာโอเคแคร์อาชีมาอาชีมาเนล่าไม่เตอมีกัดลงอ่ะรอไวไฟยังมองว่าจะ join key ไรที่ถ้าหวยอ่ะถ้าไปดูแมกาเดต้าเต็มไหนเว้ยแม้อ่ะดาวน์น่ะเลยสอดาจนอะยังอเปียนหวยได้အဲ့ဒီကျွန်တော်ကူခဲကနေ foreign တစ်ခုမှဖတ်ပူရလေးတက်ဒီကောင်မလေးကျွန်တော်တို့ဆက်ဆက်ဆော့ကလေးကဒီကောင်မလေးကိုပန်းနေပဲပေးတလာအတွင်းနေရတိလားကျွန်တော်အမျှပေးနေလို့တိလားသူ့ကိုပဲပေးရင်တလာအတွင်းနေရ तू ကပဲတက်တာအမြန်ဆုံးမှဒီထဲမှာဟဲ့ငါဒီနေ့ငါအများပြလို့ရမီလောက်မထက်
မနက်ပိုင်းဥတွေကောက်ပြီးရင်ကျမလေးကိုပေးပြီးရင်အာဗာလဲလမ်းဘေးရပစ္စည်းကောက်မေးလေးကိုပေးပြီးပန်းခူးပေးအမ်အစ်စီပဲအစ်စီပဲကဲငါရဲ့လူပုလေးကိုကြီးလိုက်ပါဦးမယ်သူတို့လေစမုံတုံးနေခူအောက်ကအတီးလေးရင်ခူးလာငါများပြလို့မရသေးဘူးရေတွေမလောင်းရသေးဘူးအိုက်စ်ဟဲရေတွေမလောင်းရသေးဘူးမေအတူတူကတီးနေလေဟိုအလဲအခင်းနေရဟာလေအကုန်ယူလောင်းနေလားတပောက်အကုန်ကောက်နေရအဲ့ကြောင့်ကြာနေဘာတူအဲ့ထဲဝင်လို့ရတယ်အာဝင်လို့မရနောက်ခုရှိမယ်24ခု25 26 27 28 29 30 YouTube က music video ကို Facebook မှာမတင်တော့ဘူးလားထင်တင်ရမှာလားတင်းစီချင်းလားတင်းစီချင်းတင်မလေးအမ YouTube ဟိုဗလဲအမတို့ဟိုဗလဲ link နဲ့သွားရင်ဘယ်လောက်ကြည့်လဲဟိုစမ်းသက်အာမြင်လိုက်ပါကြာရှုံးသွားပါကြီးကျယ်အော်ဒီမိုင်လက်အများကြီးကြံသေးတယ်ဟာအလုံးကောင်းကောင်းမလုပ်ဘူးနင်တို့တွေအကြိုင်းနေမှကဒုံးကိုတခုတန်ထွက်လာတွေ့လားစိတ်ကြီးဒီမှာတော့သူတို့တောက်တာကိုယ့်ရဲ့ကာယလေးဒါလေးရတော့ပြန်ပြီးတော့မဆိုင်တော့ဆိုအလုပ်တော့တတ်တာပါပဲ။ဒီအခုလေဒီလားနို့ရဒါကိုလေရန်အလုပ်စူးစားလို့နင်တို့ရပျော်ဝင်းသားကြလို့ဆရာမရှိဘူး။အားနေရော။တကယ်လို့ဆရာမရှိအောင်ဝင်းသားမှာပေးနေရတယ်ခိုင်းနာပြီးတော့အေးဟဲ့ငါနုငါများပြရမလားဟဲ့တဝက်ချီဒီကောင်ကြီးကတီးယုံမှာကောင်းနေရတရက်တီးရုံမှာကြည်ရ30လောက်ဆိုတီးလိမ့်မယ်အတီးပြီးပြီတီးပြီးရင်တလာလုံးပါလုံးမလုံးစရာမရှိတော့ဒီနေ့ရနေတော့ငါဆောင်းကျွန်တော်စောင်းနှွေးအထိဆော့နေဗမာနည်းနည်းကြာမှာဆိုးလို့ဆော့တော့ပြန်သွားပြီရိုးကောင်းကြီးပြန်သွားပြီအာယာအာယာပြန်သွားပြီငါပြီးလောက်ရမှာအလုပ်ကဘလက်ပင်းစီလာပြီး new member လာလောက်တယ်ဘာကြီးတော့ဘလက်ပင်းအကလည်းမရအဆိုးလည်းမရကျွန်တော်တယောက်ဆောင်တစ်ခုလို့တည်တည်လောလောရေကပြီးသွားလာโอเคလလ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 ကဲဒီနေ့ပြီးရင်နားပြီးဆွဲငါးနဲ့လည်းထိုးနေလို့တမလားဒီရပြည့်ရနာပါပြီ။ဒါပြည့်ရနာပါပြီ။လောင်းပြီးပြီ။လောင်းပြီးပြီ။โอเคဒါကြီးပဲကျန်တော့ရ။ဟဲ့မောင်လာဦးအကုန်ဝမ်းပြီလား။
公公阿姨啦。真对了，哭要没？哎呀，哎呀。都晓得是路呗。哦，啊，都不累呀，喏，阿叔侬行喏。都不累呀，阿叔爸妈多么为我，老为我讲讲。妈咪阿姨来老你啊，基本啦。多么为那路不累的那对心呢？哎，多不要！哦，哎，蒙老也他回来都没，突然那边话搞不起了。喏，我说我姨他 happy 哇，我姨多漂亮嘛，真是哦。喏，我们老板，那可以买钱了。哎，老板呢 ？Let's 变野球外面 ，OK， 亚米，野球比爱到没？阿老没，拜拜。你就比一把比，虽然拿把比，可上边路线就比我对面大把没。模拟海来奥特拜，那些莫文丘的看就是毛蛋人，结果学五楼的阿达真的嘛在搞美亚了，看呀。奥特拜人不说别，就都是安阳的白的。没啦，零八啦，啥尼啊？加皮耶，谷歌几把怎么样？真能来谈谈，没得真能那么低怎么样？哦，真能哎，翻别走，哎，原来的别走，低耶路耶来拉皮，真能波边点皮嘛怎么样？感觉低耶路耶真能拉皮吧啦怎么样？拉皮真能波边点皮吧没？阿妈阿龙，他比较少了呀，真能来苦家咯，苦家真能那么低怎么样？也看球，阿他把你们转去看那些狗狗嘞，我哪啰嗦咯？嘿，超难遇到呀，那个第一代版没 ？OK A B， 文代要懂嘞，里面上门上门说，啊，我就拿户蓝宝户门外进路里，蓝宝啊户困难呀，哎，你别太欠我困难呀，妈妈路阿就拿挂户口。จังอาทิตย์เราเว้นแต่เราวันเราสูนเราสร้างลูกยาเราจบไหมโปรดูเป็นเสร็จเราไหวกูเยอะขันผิวเราอังทัดไปเนี่ยทิ้งท้องไหนอังจอเซนบายบายจอยคีย่าปากการอจังเราหูมันย้อยและมันย้อยไปเนี่ยสอบเย็นแล้วก็มาแบบพิมพ์มาสุดที่จังเราฟิวมันย้อยได้กินมาสุด除了搞那么老老麻烦呢 ，OK。OK， 该拜拜，阿龙妹，那你们变得美，拜拜。拜。嘿，我是不要，这都老弟弟了，我们大大家路线里，比阿姐来啊，天天搞你都骗你，是不是？干大白别把的老那几件都要弄好呢，我等下你看灯锁线链呢，难地里开呢，电灯来开呢，是老外。OK， 拜拜，再见，拜拜。